This is Radio Free Asia. The following program is in Burmese. Tarasine mingla ba khnya tik ni khre takre 2018 khu ne February la 20 ye Myanmar takre 1389 khu ne dabang la san 6 ye lwet lat de a sha tan RFA ye in ga ni nya Myanmar bai season ni go American Bureau of Washington DC myu ro ga ni dai ya atan lwin ni ba bi khnya. ကျွန်တော်ကနေရင်ကျော်ပါကျမမဲ့တင်တီဗီပါရှင်ကျမတို့ခုထုတ်လွှင့်မဲ့မြန်မာစံတော်ချိန်ည9:00နာရီကနေ8:00နာရီအချိန်စီအစဉ်တွေကိုလိုင်းတိုမီတာ22ကီလိုဟတ်13.3ကနေ1.2သုံးညာ9အပြင်ကျမတို့ RFA မြန်မာပိုင်းရဲ့ Facebook စာမျက်နှာကလည်းတရက်အင်အားဆက်လို့ရပါတယ်ရှင်ဟုတ်ကဲ့ပါဒီကနေ့ညတင်ပြမဲ့သတင်းတွေထဲမှာတော့ဝီနီနဲ့မညီတဲ့တန်ကားတော်တွေကိုအရေးယူနိုင်ဖို့မဟာနာဆရာတော်တွေကိုသာ
ပါဟုတ်ကဲ့ပါရှင်တရင်နေပြီးနားဆင်ရမယ့်အထဲမှာဆိုရင်တော့ဒီမြန်မာနိုင်ငံထဲမှာနေထိုင်ခဲ့တဲ့ဗာညာဆိုတဲ့ဟာတွေကိုကျွန်တော်တို့ကဆစ်ပြီးတော့အတိအပြုပြီးအစိုးရဘက်ကိုတင်မယ်အစိုးရဘက်ကနေတဖက်နိုင်ငံဘင်္ဂလားဒေ့ကိုအကြောင်းကြားမယ်အကြောင်းကြားပြီးတော့သူတို့လာမဲ့လက်ခံရေးစခန်းပေါ့ဟိုကပြန်အကြောင်းကြားပြီးတော့ဝင်လာမှာပေါ့အဲ့လိုလုပ်သွားမှာဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကနေပြန်လာချမဲ့လူ 8,000 ကိုစီစစ်လက်ခံရေးအစီအစဉ်တွေနဲ့ပတ်သက်လို့အခုလိုပြောပြထားတာတွေကိုမကြခင်အပြည့်စုံနားဆင်ရမှာပါရှင်။ဒါပြင်လည်းအမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေရဲ့အကျိုးလူထုတွေ့ဆုံပွဲတွေကိုမွန်ပြည်နယ်ထဲမှာလုပ်မနိုင်ပတ်သက်ပြီးတော့ဆက်သွယ်မေးမြန်းချက်တွေနဲ့အတူမောင်နှုံးမြို့နယ်မှာခေါ်လုံနေကြတဲ့ဟိန္ဒူလူမျိုးတွေကြုံနေရတဲ့အခက်အခဲအကြောင်းကိုလည်းတင်ပြပေးဖို့ရှိပါတယ်။နောက်ပိုင်းမှာတော့ဒီလူမှုစီးပွားကျေးမှုပြင်းစွဲပတ်စင်ကဏ္ဍနဲ့အတူကရင်တိုင်းနာဘာသာအစီအစဉ်တွေကိုလည်းကျွန်တော်တို့ထုတ်လွှင့်မှာပါရှင်။ဟုတ်ကဲ့ပါမသိရင်အခုတော့ကျွန်တော်သတင်းတွေတင်ပြရအောင်နော်။ဟုတ်ကဲ့ပါကုနရိ we need on them and even the tiny thanga တော်တွေကိုဓမ္မဆက်ကနေအာနာဇက်နဲ့အေးအေးယူနိုင်ညွှန်ကြားပေးဖို့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်တော်စုဝန်ကြီးသူရဦးအောင်ကိုကဒီကနေ့ကျင်းပတဲ့နိုင်ငံတော်တန်ခမဟာနာရကအဖွဲ့48ပါစုံကြီးအစည်းအဝေးမှာရှောက်ထားလိုက်ပါတယ်။ရန်ကုန်မြို့ကပ္ပရေးကုန်းမြစ်မှာကျင်းပတဲ့16ကြိမ်မြောက်မဟာနာစုံကြီးအစည်းအဝေးမှာအခုလိုရှောက်ထားတာဖြစ်ပါတယ်။သို့သောရဟန္တာများသည်သာသနာတော်ရဲ့ယဉ်ကျေးမှုသောမိမိတို့ဓမ္မယဉ်ကျေးမှုနဲ့တတိမြောက်ကိုရဲ့သာသနာတော်တရားတော်ကိုမကြည်မြဲမြည်မှုဒီတည်းရဲ့သာမဏေသာလုပ္ပယဟန္တာမျိုးနဲ့မနေ့ဘတ်တော်ကာယကံမှုကိုတရားမှုကိုယူယုံနေကြပါဗျာသူတို့ယူယုံနေကြအောင်ချမ်းသတင်းတို့ကိုဒီဟာတို့သာမဏေတို့တို့ဒီအကျင့်ပိခါမေးမြန်ရရောက်ပြီးဒီရဲ့ဧသောဗျာသာသနာကြီးလို့ရှိဖို့ဦးလေးပဲအံရွယ်ပြုရာရောက်ရှိပြီးပါဗျာတို့ပါပြီဒီကတော့ဗန္ဓကအကိုကြီးကထုတ်ပြန်ပြီးဖြစ်တဲ့ပြည်ညာတော်ပရဇက်နေပြီဒီအောက်ခြေဗန္ဓကအကိုကြီးလို့ဒီမဆက်အနာပိုင်းကိုကြီးစီလို့ဒီအနာသက်ဖြင့်လောကေကိုဆုံးပေရေးချက်မဲ့ပြည်ညာပြမှာကြောရေးတရားပြုလို့ချောက်ထားလို့ပါဗျာအဲ့နိုင်ငံတော်တန်ခါမာကနာကအဖွဲ့ကထုတ်ပြန်လာတဲ့ညွှန်ကြားလာအမှတ်82နဲ့အညီဆိုတော့အဲ့အရေးယူလိုက်တဲ့ထဲမှာရဟန်းတန်ခါတော်တွေသတင်းသုံးနေတဲ့ဘုန်းကြီးကျောင်းတွေကနေဖယ်ရှားခံရမယ့်ပြစ်ဒဏ်လဲပေါင်းဝင်ပါတယ်။မဟာနာဥက္ကဋ္ဌဆရာတော်ကြီးကလည်းဝင်းကြီးနဲ့မညီတဲ့တန်ခါတော်တွေကိုနိုင်ငံတော်တန်ခါမာနာကအဖွဲ့ကြီးကထုတ်ပြန်တဲ့ညွှန်ကြားလာအမှတ်82နဲ့အညီဆောင်ရွက်ဖို့ဩဝါဒပေးခဲ့ပါတယ်။ဒါ့အပြင်မဟာနာဥက္ကဋ္ဌတောင်းကနေနှုတ်ထွက်ဖို့ဆရာတော်ကြီးကအစည်းအဝေးမှာဆရာတော်48ပါးရဲ့သဘောထားကိုယူခဲ့ရမှာနှုတ်ထွက်ဖို့သဘောမတူကြဘူးလို့လည်းသိရပါတယ်။ဒီသတင်းကို RFA သတင်းတော်ကိုထက်အခါပေးပို့တာပါခင်ဗျာ။မွန်ပြည်သက်ပါတီကလူထုတွေ့ဆုံပွဲတွေကတော့လာမယ့်မလအတွင်းမှာမွန်လူမျိုးတွေအများဆုံးနေထိုင်ကြတဲ့မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့ရန်ကုန်တိုင်းပဲခူးတိုင်းတွေမှာကျင်းပသွားမယ်လို့မွန်ပြည်သက်ပါတီရဲ့ဗဟိုကော်မတီဝင်နိုင်ဝင်းလှကဒီကနေ့မှပြောပါရယ်။အမျိုးသားအစ်စ်နိုင်ငံရေးဆွေးနွေးပွဲတွေမကျင်းပခင်အကျိုးလူထုတွေ့ဆုံပွဲတွေကိုလူမျိုးအလိုက်ကျင်းပသွားမှာဖြစ်တယ်လို့မွန်ပြည်သက်ပါတီဗဟိုကော်မတီဝင်နိုင်ဝင်းလှကပြောပါရယ်ရှင်။ကျွန်တော်တို့ဒီလူလူလူပြေဆုံးပွဲရတော့ဟိုအဲအဲ့ဒါနိုင်ငံလောက်ကြမှာပေါ့ဒီကျွန်တော်တို့ကြမ်းပြင်းပေါ့လေနော်ကြမ်းပြင်းဆိုတာကကျွန်တော်တို့နေဒီခရိုင်စခန်းတွေခရိုင်ခရိုင်စခန်းတို့ရှိတဲ့အခြေဆိုင်တွေနေရတော့ပေါ့အဲ့ဒါအရင်လောက်ကြမှာပေါ့ပြုတ်နေလိုက်ကြတော့ကျွန်တော်တို့ဈေးသိကြီးမှာတနေရာဖြစ်မယ်နောက်ဟိုရေးမှာနောက်ဒီ
ကျွန်တော်တို့ဟိုဖျားတုံးဒီဘက်မှာအဲကနောက်ကျွန်တော်တို့ဟိုဒီရန်ကုန်နဲ့မကူလောက်အဲဒါလည်းပဲကျွန်တော်တို့ဒီလူလူတို့သိဆုံးဘွယ်ပေါ့လေမလူမျိုးလိုက်မျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုမော်လမြိုင်ဓမ္မမဟုတ်ရင်ရေးမျိုးနဲ့အတွဲမှာကျင်းပခွင့်ရဖို့အတွက်စီစဉ်ထားပြီးပြည်အောင်စုငြိမ်းချမ်းရေးဆွေးနွေးမှုပူးတွဲကော်မတီ UPDJ စီထံကိုလည်းတင်ပြထားတယ်လို့ပြောပါတယ်။မွန်ပြည်သက်ပါတီဟာပြီးခဲ့တဲ့ဖေဖော်ဝါရီလ23ရက်နေ့ကအစိုးရနဲ့ NCA စာချုပ်မှလက်မှတ်ရေးထိုးထားပြီးဖြစ်ပြီးတော့တတိယကြိမ်20ရာစုပင်လုံနီလာခံမကျင်းပခင်မှာအမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုကျင်းပနိုင်ဖို့အတွက်ပြင်ဆင်နေတာလည်းဖြစ်ပါတယ်။မွန်လူထုတွဲဆောင်ပွဲတွေကိုအဆင်ပြေပြေကျင်းပနိုင်ရေးအကူအကူညီပေးဖို့အတွက် NCA လက်မှတ်မှာမရေးထိုးခင်ကတည်းကပြီးခဲ့တဲ့ January လမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်တက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့နဲ့တွေ့ဆုံစဉ်အတွင်းမှာလည်းတောင်းဆိုထားတာဖြစ်ပါတယ်။ဒီသတင်းကိုတော့ RFA သတင်းတော်ကိုကျော်လွင်ဦးပေးပို့တာပါရှင်။ကချင်တိုင်းရင်းသားနိုင်ငံရေးပါတီ3ပါတီပေါင်းပြီးတော့ကချင်အမျိုးသားကွန်ဂရက်ပါတီ KNCP ဆိုတဲ့အမည်နဲ့ပါတီသစ်တစ်ခုထူထောင်မယ်ဆိုတဲ့အကြောင်းကိုမြကြီးနားမြို့မနော်ကွင်းမကြွယ်ခမ်းမှမှာပါတီခေါင်းဆောင်တွေကဒီကနေ့ကြေညာလိုက်ပါတယ်။ကချင်ပြည်နယ်ဒီမိုကရေစီပါတီကချင်မျိုးသားကွန်ဂရက်နဲ့ကချင်ဒီမိုကရက်တစ်ပါတီ၃ခုပေါင်းစည်းပြီးအခုလိုဖွဲ့စည်းမှာပါဒါနဲ့ပတ်သက်လို့ကချင်မျိုးသားကွန်ဂရက်ပါတီခေါင်းဆောင်ဒေါက်တာအမ်ကောလာကအခုလိုပြောပါတယ်ကျွန်တော်တို့ဟာနိုင်ငံရေးမှာတစုတစည်းတော်ခွန်အားတစုတစည်းတော်ကိုစားပြုမှုတစုတစည်းတော်ရှေ့ဆောင်ဆောင်ရွက်မှုကိုဒီကနေ့ဆမှာဖြစ်ဒီကျွန်တော်တို့၃ပါတီအပေါင်းကအခုဒီနေ့ပြစီလူညီပါဖြစ်နေတဲ့ပြည်တော်စုမှာပြိုဖျက်ဖြစ်နေတဲ့ပြည်တော်စုမှာပြည်တွင်းစစ်ကိုပြင်းပြထန်ထန်ကျွန်တော်တို့ပြည်နယ်မှာဖြစ်နေတဲ့နေရာမှာကျွန်တော်တို့ဟာပြည်တော်စုရဲ့နိုင်ငံရေးကိုဘလောက်အထိကျွန်တော်တို့တည်ဆောက်မလဲဆိုတဲ့ခြေလှမ်းအစဖြစ်တယ်။တနိုင်ငံလုံးတိုင်းတာနဲ့အင်အားကောင်းတဲ့ပါတီဖြစ်ဖို့ဆိုရင်ညီလာခံကြီးတစ်ခုကျင်းပဖို့လိုအပ်တယ်ဆိုတဲ့အကြောင်းကချင်လီစုရှမ်းနာကစတဲ့တိုင်းရင်းသားတွေနိုင်ငံသားဖြစ်တဲ့ကိုရခါလူမျိုးတွေနဲ့နေပယ်စုံကိုဖိတ်ကြပြီးအချိန်ယူဆောင်တဲ့တယ်ဆိုတဲ့အကြောင်းကိုရှင်ဘွေရံမျိုးနယ်ကွယ်ရဲ့နာခရိုးရာရင်ကျေးမှုဥက္ကဋ္ဌကအကြံပြုဆွေးနွေးပါတယ်။အခုလိုပါတီသစ်ရဲ့အမည်တစိမ့်လိုဂိုနဲ့အလံတွေကိုအတိပေးတာဟာပေါင်းစည်းဖို့သဘောတူခဲ့ကြတဲ့ပါတီ၃ခုရဲ့သဘောထားဖြစ်ပြီးမတ်လ31ရက်နေ့မှာတော့ကချင်တိုင်းသားကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးမယ်လို့သိရပါတယ်။ပါတီ၃ပါတီပေါင်းစည်းနိုင်ဖို့အတွက်2013ခုနှစ်ကတည်းကစတင်ခဲ့ပြီးဒီနှစ်မှာမှပေါင်းစည်းနိုင်ကြတာလို့ဆိုပါတယ်။ပါတီတဲ့အနေနဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများမှာမိအဖွဲ့ UNA နဲ့ပူးပေါင်းဆောင်ရွက်မယ်လို့လည်းပြောပါတယ်။ကချင်ပြည်နယ်မှာဂျိန်းဖော်လီစုလော်ဝါစတဲ့ကချင်တိုင်းရင်းသားမျိုးနွယ်စုတွေကိုအခြေခံတဲ့ပါတီ9ခုတိုင်းလိုက်လို့ခေါ်တဲ့ရှမ်းနီနဲ့ရှမ်းမျိုးနွယ်စုတွေကိုအခြေခံတဲ့ပါတီ4ခုရှိပါတယ်။ဒီကနေ့ပေါင်းစည်းလိုက်တဲ့3ပါတီဟာဂျိန်းဖော်တိုင်းရင်းသားအများစုကိုအခြေခံဖွဲ့စည်းထားတဲ့ကချင်တိုင်းရင်းသားပါတီဖြစ်ပါတယ်။ဒီသတင်းကိုကိုကျော်မျိုးမင်းပေးပို့တာပါခင်ဗျာ။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကနေပြန်ပို့မဲ့လူဦးရေ 8,000 ကျော်စီးရင်မှာအကျန်းဖက်အဖွဲ့ဝင်တွေပါဝင်မှုရှိမရှိဆိုတာကိုပြည်ထရေးဝန်ကြီးဌာနကစစ်ဆေးပြီးအကျန်းဖက်အဖွဲ့ဝင်တွေမပါကြောင်းအတည်ပြုပြီးမှသာအမှန်တကယ်နေထိုင်သူတွေဟုတ်မဟုတ်ဆိုတာကိုဆက်ပြီးစစ်ဆေးသွားမယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနရဲ့အမြင့်တမ်းအတွင်းဝင်ဦးမြင့်ကျိုင်းကပြောပါရစေ။ဌာနနှစ်ခုကစစ်ဆေးပြီးတဲ့စီးရင်ကိုပြည်အောင်စုအစိုးရထံကိုတင်ပြပြီးတော့လက်ခံရေးအစီအစဉ်တွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းဦးမြင့်ကျိုင်းကပြောပါရစေရှင်။ဒီလေရစ်တာတော့အကြမ်းဖက်သမားကိုစစ်တာပါဗျ။အဲ့ဒီတာဝန်နှစ်ခုခွဲထားပါလေ။ကျွန်တော်တို့ကတော့မြန်မာနိုင်ငံထဲမှာနေထိုင်ခဲ့တဲ့ဘာညာဆိုတဲ့ဟာတွေကိုကျွန်တော်တို့ကစစ်ပြီးတော့အတည်ပြုပြီးအစိုးရဖွဲ့ကိုတင်မယ်။အစိုးရဖွဲ့ကနေအဲ့ဒီတစ်ဖက်နိုင်ငံဗီလာတက်ကိုအကြောက်ကြမယ်။အကြောက်ကြပြီးတော့ဟိုကပြန်အကြောက်ကြပြီးတော့ဝင်လာမှာပေါ့။အဲ့လိုလုပ်သွားမှာဖြစ်ပါလေ။မြန်မာနိုင်ငံထဲမှာအမှန်တကယ်နေထိုင်ခဲ့ပြည်သူတွေမှန်ကန်ကြောင်းကိုလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကစစ်ဆေးတဲ့အခါမှာအရင်ကောက်ယူပြီးသားအိမ်တော်စုစည်ရင်းတွေနဲ့တိုက်ပြီးတော့စစ်ဆေးရမှာဖြစ်တဲ့အတွက်အချိန်တို့အတွင်းမှာ PC အောင်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့လည်းပြောပါရစေ။ဒုက္ခသည်တွေကိုပြန်လည်လက်ခံတဲ့အခါကုန်းလန်းကလာရောက်တဲ့သူတွေကိုတောင်ပြိုလက်ဝဲပြန်လည်လက်ခံရေးစခန်းနဲ့ရေလန်းကနေလာရောက်တဲ့သူတွေကိုတော့ငခုရလက်ခံရေးစခန်းတွေကနေတဆင့်လက်ခံသွားမှာဖြစ်ပါတယ်။ကြပြင်လည်းမြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံနယ်စပ်ကြားမှာစခန်းချနေထိုင်တဲ့သူတွေကိုအ мян ဆုံးနေရပြန်ချဖို့အတွက်မြန်မာအစိုးရဘက်ကတတိပေးထားပြီးမပြန်တဲ့သူတွေကိုပြည်ထရေးဝန်ကြီးဌာနကအရေးယူမှုတွေဆက်လက်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းဦးမြင့်ကျိုင်းကပြောပါတယ်ရှင်။ဒီသတင်းကိုတော့ RFA သတင်းတောက်မတ်ဝေမှထုတ်ပေးပို့တာပါ။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်ကကြားခံဇုံအတွင်းပိတ်မိနေတဲ့ဒုက္ခသည် 6,500 ကျော်ကိုမူလနေရပ်တွေပြန်ပို့ရေးနဲ့ပတ်သက်ပြီးနှစ်နိုင်ငံကိုယ်စားလှယ်တွေဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။အဲဒီဆွေးနွေးတဲ့အခါမှာဘင်္ဂလားဒေ့ရှ်ဘက်ကဒေသဆိုင်ရာကော်မရှင်နာမင်းကြီးအက်ဘဒူမင်နန်ကယ်ဆယ်ရေးနဲ့ဒုက္ခသည်ပြန်ပို့ရေးကော်မရှင်နာမင်းကြီးမူဟာမက်အက်ဘဒူခါလန်အပါအဝင်အဖွဲ့ဝင်12ဦးတက်ရောက်ခဲ့ပါတယ်။ဒုက္ခသည်ပြန်ပြီးပို့မဲ့လုပ်ငန်းစဉ်စတင်တဲ့ပထမအဆင့်အနေနဲ့လူဦးရေ 8,032 ဦးပါတဲ့ဒုက္ခသည်မိသားစုပေါင်း
ထောင်ချခွန်ဆက်သုံးစုရဲ့အမည်စင်းတွေကိုမြန်မာဘက်ကပေးရခဲ့တယ်ဆိုတဲ့အကြောင်းဒုက္ခတဲ့ပြန်ပွေလုပ်ငန်းစဉ်စတင်မှုအချိန်စည်းရင်တည်တံ့ရေးဆွဲမထားတဲ့အကြောင်းနဲ့မကြခင်စတင်နိုင်မယ်လို့ညွှန်လင်းတဲ့အကြောင်းကိုလည်းဘင်္ဂလားဒေ့ရှ်ပြည်ထောင်စုဝန်ကြီးခန်းကတောက်ကြနေကပြောခဲ့ပါတယ်မြန်မာပြည်ထောင်စုဝန်ကြီးနဲ့ဒါကာမျိုးမှာ၃နိုင်ကျော်ကြာတွေ့ဆုံခဲ့ပြီးတ
Bangladesh PDA ဝန်ကြီးကတိုက်တွန်းခဲ့ပါတယ်။ချုပ်ခိုင်ပြည်နယ်မြောက်မြို့မှာပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကဆန္ဒပြသူတွေကိုရဲတပ်ဖွဲ့ကတနက်နေ့ပြစ်ခတ်ဖြိုခွင်းမှုကြောင့်ဒဏ်ရာရရှိခဲ့သူ73ဦးကိုအစိုးရကပြည်သူပိုင်ပစ္စည်းကားဝယ်ဆောင်ရှောက်မှုဆောင်ရှောက်ရေးဥပဒေနဲ့မြောက်ဥမြနယ်တရားရုံးမှာဒီကနေ့တရားစွဲတင်လိုက်ပါတယ်။တရားစွဲတင်ခံရသူ73ဦးထဲမှာ8ဦးကစစ်တွေအကျဉ်းထောင်မှာဖမ်းဆီးထိန်းသိမ်းခံထားရတဲ့အတွက်တရားရုံးကိုလာရောက်နိုင်ခဲ့ခြင်းမရှိဘူးလို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဒေါ်အင်းနုစိန်ကပြောပါတယ်ရှင်။ဒီပိုင်းပြည်စည်းကာကွယ်ဆောင်ရှောက်ရေးဥပဒေပုံမှန်6တင်နဲ့စွဲတင်နေပါတယ်။ရစတဲ့ကြီးအမှုမဲ့38ဦးလောက်2018ဖြစ်ပါတယ်။စစ်တွေထောင်ထဲမှာရှိတဲ့စစ်တွေစေရုံကနေဖမ်းဆီးရှုံးနောင်ထားတဲ့6ရောက်အတွက်အခုလိုက်ဆောင်ရွက်ပေးတာဖြစ်ပါတယ်။ဆိုင်ဆိုင်ကတော့73ရောက်လို့ပြောပါတယ်။မြောက်ဦးတရားရုံးကတော့ကျန်းမာရေးအရှိန်အဟအထုံးလာပြီးမှထောင်ထဲကိုပြန်ပင်းလိုက်ရတယ်ဆိုတာလဲကျွန်တော်တို့တတိညပါတယ်။နောက်လုံခြုံရေးအရှိန်တွေလည်းအားရတယ်လို့တော့ပြောပါတယ်။ဒီနေ့တရားဆွဲစင်တရားဆွဲတင်လိုက်တဲ့73ဦးတွေက5ဦးဟာအခင်းဖြစ်ပြီးတဲ့နောက်မြောက်ဦးစေးရုံမှာစေကူတာမှုခံယူနေရတာဖြစ်ပြီးတော့တရားခံပြေးအဖြစ်သမတ်ခံထားရတယ်လို့လည်းသိရပါတယ်။မြောက်ဦးဖြစ်စဉ်ကြောင့်စစ်တွေစေးုံမှာစေကူတာခံနေရသူ၈ဦးကိုအစိုးရကပြည်သူပိုင်ပစ္စည်းကားဝယ်ဆောင်ရှောက်ရေးဥပဒေနဲ့မြောက်ဦးမြို့မှာရဲစခန်းမှာအမှုဖွင့်ပြီးတော့ဇန်နဝါရီလ23ရက်နေ့ကဖမ်းဆီးခဲ့တာပါ။သူတို့ကတော့စေးုံကနေတဆင့်ဖေဖော်ဝါရီလ2ရက်နေ့မှာစစ်တွေအကျဉ်းထောင်ကိုပို့ဆောင်ခဲ့တာဖြစ်ပါတယ်။ဖမ်းဆီးထိန်းသိမ်းခံနေရတဲ့လူနာမိသားစုအတွက်ရွှေခိုင်မျိုးသားပါတီဗဟိုဌာနချုပ်ကိုလာရောက်အကူအညီတောင်းခံခဲ့တာကြောင့်ဒီအမှုကိုပါတီကဖွဲ့စည်းထားတဲ့ဥပဒေထောက်ကူပြုကော်မတီကနေပြီးတော့လိုက်ပါဆောင်ရွက်ပေးနေတာဖြစ်တယ်လို့လည်းတရားလွှတ်တော်ရှေ့နေတော့အင်းနုစိန်ကပြောပါတယ်ရှင်။ဒီသတင်းကို RFA သတင်းတော်ကိုမင်းသိအောင်ပေးပို့တာပါ။တန်ငယ်မရင်ကျူးလွန်တဲ့သူတွေကိုတည်တံဥပဒေပြဋ္ဌာန်းပေးဖို့အတွက် Four Women Voice အဖွဲ့ကဦးဆောင်ပြီးရန်ကုန်တိုင်းပဟန်းမြို့နယ်မှာလူထုလက်မှတ်တွေဒီကနေ့ကောက်ယူနေပါတယ်။စုစုပေါင်းလက်မှတ်3000လောက်ထိရအောင်ကောက်သွားမယ်လို့ Four Women Voice အဖွဲ့ထူထောင်သူဒေါ်လီလီနိုင်ကျော်ကပြောပါတယ်။အဓိကရည်ရွယ်ချက်ကတော့မရင်းမှုပါရောက်ရေးမရင်းရိုးစားဆိုတာလည်းအမျိုးမျိုးရှိတယ်လေ။အမတို့ကတေချာချာကောင်းစဉ်ခွဲပြီးတော့တက်ငယ်မရင်းမရင်းလူတက်မှုတေတံပေးဖို့ပေါ့နော်။အားလေတောင်းဆိုတာပါ။မနေ့ကဆိုလို့ရှိရင်အရှိတကုံမှလုပ်ပါတယ်။ဒီကနေ့ဆိုရင်ဗဟန်းမြို့နယ်မှာကောက်နေပါတယ်။လက်မှတ်ကတော့3သိန်း3တန်းပေါ့နော်။အဲ့လောက်ထိအောင်တော့ကြီးမန်းတာပေါ့။ဒါပေမဲ့3သိန်းလောက်ဆိုရင်တော့ဒါလူလူရဲ့စန္ဒဘူးဘူးရဲ့စစ်တန်းတွေမှာကောက်ရတဲ့အချိန်မှာ3သိန်းလောက်ပါလာတယ်ဆိုရင်တော့ဒါအင်အားတော်တော်များတယ်ဆိုတဲ့အနေထားပေါ့။အမတို့တက်ကက်ကို3သိန်းလို့ထားလိုက်တာပါ။လူလူလက်မှတ်တွေကိုပြီးခဲ့တဲ့ဇန်နဝါရီလကတည်းကကောက်ယူနေတာဖြစ်ပြီးလက်ရှိအချိန်ထိရန်ကုန်နဲ့နယ်တွေမှာကောက်ထားတဲ့လက်မှတ်ပေါင်း 2,000 နီးပါးရလာပြီလို့ဆိုပါတယ်။ရလာတဲ့လက်မှတ်3သိန်းနဲ့အတူတေတံပေးနိုင်တဲ့ဥပဒေပြဋ္ဌာန်းပေးဖို့အတွက်ပြည်အောင်စုလွှတ်တော်ပြည်သူလွှတ်တော်အမျိုးသားလွှတ်တော်နဲ့တိုင်းနယ်ပြည်နယ်လွှတ်တော်တွေစီပေးဖို့တင်ပြသွားမယ်လို့ဆိုပါတယ်။အဲ့ဒီလက်မှတ်ကောက်ယူတဲ့လှုပ်ရှားမှုတွေကိုဆန္ဒထုတ်ဖော်ကွင်ပိတ်ထားတဲ့ရန်ကုန်မြို့ရင်း17မြို့နယ်ကလွှဲပြီးကြံတဲ့နေရာတွေမှာဆက်ပြီးကောက်ယူသွားမယ်လို့လည်းဆိုပါတယ်။ရန်ကုန်မြို့မှာပြီးခဲ့တဲ့ဇန်နဝါရီလအတွင်းကအသက်25နှစ်အရွယ် FTA ဝန်ထမ်းအမျိုးသမီးငယ်တဦးမနေ့ကျင့်အသက်ခံရတာရှိခဲ့တယ်လို့အခုနောက်ပိုင်းမှာလည်းတငယ်ပရိမှုတွေတရက်ကိုတမှုနှောင်းလောက်ဖြစ်နေတယ်လို့လည်းဆိုပါရယ်ဒီတဲ့ရင်ကို RFA တဲ့ရင်တော့မတ်တီရီမင်းစင်ပေးပို့တာပါခင်ဗျာကချင်ပြည်နယ်မှာမြမတက်မတော်ကဖမ်းဆီးထားစဉ်အတွင်ပျောက်ဆုံးသွားတဲ့ကချင်တိုင်းရင်းသားနှစ်ဦးနဲ့ပတ်သက်ပြီးအာဏာပိုင်တွေအနေနဲ့အမြန်ဆုံးစုံစမ်းရှာဖွေတဲ့ကြောင်း45 rights လို့အခွင့်အရေးအဖွဲ့ကတောင်းဆိုလိုက်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့ကမန်စီမြို့နယ်အတွင်းပေါ်ဂမ်ကောနဲ့နခွန်နော်ဆန်အမီရှိရဲ့ကချင်ရွာသားနှစ်ဦးကိုစစ်တပ်ကဖမ်းဆီးခဲ့တာပါတရင်နှစ်ပတ်ကြာတဲ့အထိသူတို့ရဲ့တရင်မရတော့တဲ့အတွက်စိုးရိမ်စရာဖြစ်လာတယ်လို့လည်းအဲ့ဒီအဖွဲ့ရဲ့ကြေညာချက်ထဲမှာဖော်ပြထားပါတယ်မက်စီမြို့နယ်ခဖရရွာအနီးမှာစစ်တပ်ရဲ့ဖမ်းဆီးခံထားရသူအသက်65နှစ်အရွယ်ပေါ်ဂမ်ရော်နဲ့အသက်35နှစ်အရွယ်နခွန်နော်ဆန်တို့ကိုလက်ပြန်ကျိုးတုပ်ခံထားရတဲ့ဒါတွေ့မြင်ခဲ့ရတယ်လို့မျက်မြင်သက်သေနှစ်ဦးကပြောဆိုကြောင်းသူတို့ဟာတော်ရဲမှာဟင်းဒီဟင်းရွက်ရှာဖွေရင်တွေ့မြင်ခဲ့ရတာဖြစ်ကြောင်းကိုလည်းဖော်ပြထားပါတယ်ရှင်။သတင်းပထမပိုင်းကတော့ဒီလောက်ပါပဲခင်ဗျာ။သ
RFA engagement season is let and learn by Made Gura General D Mumbide Party and Ludu Song where it embiana. Okay, Bashe. And see is a Joma Lemay to Tare Mumbide Badiga, the Muda Senaga is Suniwari Majimbaga, a Joe Ludu Suniwari, Mumbine, Dreamer, Jimba Domes, for a season in Nebatalo, Mumbide Badia, who come to win the Upita and Almangigo, to much at the Mimian Tabarish. Okay. So, Muta, seeing a Suniwari, Jimba Nibo to a Joe Ludu Suniwari go, Mumbide Badigali, or Balu Jimba was seizing the Vadale Beniari Ma, Blue Lopo season Shivalish, eh? Chiru and see two great Uajaba or not, your Ludu Suniwe Lugu with a Tiga Uajaba, Ludu Suniwe Lugu Yada Chiang Chiladigo, Jonaduga, Muta singing a Suniwe Pabu Wadash, Yu Taraba. Tamaku Lora said, or you can know Luji a seizing our no. UBDGC CVP mah ဘာသာဒီကွာ UBDGC CVP ကရှေ့ပတ်မှာဖြစ်မှာဆိုတော့လေအဲ့လိုကြောင်းမှာပါဟုတ်ကဲ့ရှင့်ဆိုတော့မူပြီနယ်ထဲမှာဒီအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေအတွက်အကျိုးလူလူဆွေးနွေးပွဲတွေကိုလောက်ကြည့်ကြပြပြလုပ်မယ်လို့စတီယာစီစဉ်ထားပါလေအာလူကြီးတွေကကျွန်တော်တောက်ဆောင်တဲ့ UBDGC CVP ဒီချင်းမဲ့သွားလိုက်နေပြီးတော့သွားရမယ်ဆိုတော့ဒီကစီစဉ်ပြည့်ကြမှာဆွဲရသေးဘူးဆိုတော့ပမာလောက်လဲပင်နေရလောက်လဲပမာဥစားပေးလောက်လဲဆိုတာတိကျမသိသေးဘူးကစီစဉ်ကဒီကြီးတွေမစုံသေးလို့ပေါ့နော်ဟုတ်ကဲ့တတိယကြိမ်ပင်လုံညီလာခံကိုတော့မှဒီရှမ်းတို့မွန်တို့ဟလာရခိုင်တို့မှဒီအမျိုးသားစစ်နိုင်ငံရေးအကျိုးလူလူဆွေးနွေးပွဲတွေပြီးမှခေါ်မယ်ဆိုတဲ့အခါကျတော့ဒီတော့လူလူဆွေးနွေးပွဲတ
ကျွန်တော်တို့ဒီမြို့သားစစ်နေရေးဆွေးနွေးပွဲလုပ်ဖို့အခက်မရှိဘူးအကူအညီပေးဖို့ကလည်းကျွန်တော်တို့ဒီတောင်းဆိုတာရှိတယ်လေမြစ်တရရခန္ဓာရှိတယ်ဒါကြောင့်မို့ကျွန်တော်တို့ဒီမြို့သားစစ်နေရေးဆွေးနွေးပွဲလုပ်ဖို့အတွက်တော့ကျွန်တော်တင်တဲ့အခက်အခဲရှိမယ်လို့မထင်ဘူးပေါ့နော်ဘာလို့ဆိုတော့နိုင်ငံတော်ကရောအတမတော်ကရောဒါမြစ်တရရခန္ဓာတဲ့ဆိုတော့နောက်တော့ကျွန်တော်တို့အဖွဲ့အစည်းကလည်းတခ
ဟာပုံဟိုနှစ်သက်သက်လေးတဲ့ကတည်းကကျွန်တော်တို့ဒီလိုစုစည်းထားတဲ့ရှိတယ်ပေါ့လေဒါဆိုကျွန်တော်တင်တဲ့လုပ်ဖို့အစီအစဉ်တော့ခက်ခဲတာရှိလောက်မယ်မထင်ဘူးခင်ဗျဟုတ်ကဲ့ဆိုရှမ်းနဲ့ရခိုင်မှာလုပ်ဖို့ကိစ္စကိုလည်းညှိနှိုင်းနေတယ်လို့သိရပါတယ်ဆိုဦးနိုင်မင်းကြီးတို့ဗာမြားတိထားလဲရှင်အစဉ်ပြေလာမယ်လို့ရောဟိုထင်ထားပါလားရှင်ဟုတ်ဘယ်လိုပြောနိုင်မလဲဟုတ်ကဲ့
ne blue set to a me blue pubong so yamu low mesra di yam ti di go. ကျွန်တော်ထင်တဲ့ဒီကျွန်တော်တို့ဒါ20နဲ့ဒီဒီဒီရှေ့ပတ်အတွင်းမှာ UBDJC မှာအရှိမှာဝကျန်းစီအန်လည်းရှိမှာလေဒီတိုင်းမှာဒီဒီကြားထဲမှာတော့တစ်ခုခုတော့ဆုံးဖြတ်ချက်ချမှာဟုတ်ကဲ့အခုဆိုရင် ဆွေးနွေးလာနိုင်စရာရှိပါလေဦးနိုင်အောင်ငွေရုပ်ဘက်ကရောဗာရီတင်ပြဖို့လေးရှိမလဲရှင်ဟုတ်ကဲ့အာစီအထူးပြီးတဲ့ရှစ်ဖွဲ့ကိုပြောတာကအမျိုးသားစစ်နေငယ်ဆွေးနွေးပွဲမှာကျွန်တော်မွန်ပြည်ပြည်ပါတီနဲ့ဟိုဒါဆုံးဖြတ်ချက်ရင်ချပေးဖို့ဒါမေတ္တာရက်ခံတဲ့အဲ့တော့ဂျင်စီမှာပေါ့နော်ဂျင်စီကိုအမြန်ဆုံးခေါ်ပြီးတော့ကျွန်တော်ဆွေးပြထားတဲ့ရှစ်ချက်ကိုဒီပြုပေးဖို့
ချက်ဦးတဲ့ပုံလည်းမရှိဘူးပေါ့နော်ဆက်ချက်ဦးအတွက်ဆယ်ပြက်ကရွေးရမယ်ဆိုတဲ့သဘောပေါ့နော်အဲကြောင့်ပါခု NCA စာချုပ်မှာလက်မှတ်ရေးထိုးတဲ့၈ဖွဲ့နဲ့အခုနောက်ထပ်ရေးထိုးတဲ့၂ဖွဲ့ထဲမှာပါတယ်ဦးမြင့်ပြတဲ့ပါတီအနေနဲ့ပေါ့နော်ဒီ NCA ကိုဆက်ပြီးတော့အကောင့်ထဲပေါ်သွားဖို့အတွက်ဘယ်လိုပူးပေါင်းဆောင်ရွက်သွားမလဲဘယ်ဟာကပိုးပြီးတော့အရေးကြီးတယ်လို့ရောဦးနိုင်ငောင်းမငေးပြောနိုင်မလဲရှင်ဟုတ်ကဲ့ကျွန်တော်တို့ကဒီ USC နဲ့ကနေပြီးလာတဲ့ဖွဲ့ပေါ့နော်ဟုတ်ပြီအဖွဲ့က BBSC တို့ BBWD ကနေလုပ်ငန်းဆောင်ရွက်တာပြီးတဲ့အဖွဲ့ပေါ့ဒါဘယ်လိုပေါင်းဆက်ရမလဲဆိုတော့ကျွန်တော်တို့ညှိနေတဲ့ကဲကျော်ညှိနေတဲ့အချိန်ဖြစ်တယ်ဒီကြားထဲက USC စီဝေးမှာလည်းမပြည့်ကြသေးဘူးခင်ဗျ USC စီဝေးကတပိုင်းတစနဲ့
ဟိုရှိရဲ့ဆွေဆိုင်ရတော့ဆိုတော့လေဒါကြောင့်မဒီကိစ္စကအခုပြောမှာတာနည်းနည်းစောသေးမယ်လို့ကျွန်တော်ထင်တယ်လေဒါဆိုတော့ကျွန်တော်တို့လူကြီးတွေတွေ့မှဒီကိစ္စကျွန်တော်တို့အချင်းချင်းဆွေးနွေးတိုင်ပြီးမှတို့ဘယ်လိုစီဝေးခဲ့လဲတို့ဘယ်လိုဆုံးဖြတ်ချက်ချထားလဲကျွန်တော်ကမသိသေးလို့အခုကျွန်တော်ကတကယ်မသိသေးတာပါအတိတ်တော့ပြောပြပေးနိုင်လို့ရပါတယ်ဟုတ်ကဲ့ရှင်အခုလိုဖြစ်ပေးတာကျေး
sign it in Yajadugo, Samaru Satak Tolia, no? Okay, Bangladesh Gani, with a Pian Labo, so you're Pira de Lucien Shetong Jabona, around Yamapagani, your season Nivale. The John Patabido, the Lawaka, Miran to U Minjayo, General Arafit and Mawi Mato Saturday and Nasin America. Bangladesh Bagabono, the Biambu Medoka, the Yedra Shetown, Josin, or one of the Sierra Nine, or season near Sure, Tamu Jalo Basia, or Sierra Longans and Blumia, season Sound Yuan, less, eh? The notion of Yodu, Yapigayma, a champion of Marie Bamba, seeing it in Sydney. You might have a rule of him, the Notana Yodi Wabia. General Rubaga Siamaro, Lanang and Dema, Nikanga Bujin, Chimichi Sidala, General Ruba, who were a Pigayo Sidaro, a champion of the Mao Sidala. I doubt when Naku Quetavale, General Rubaro. ဒီမန္တလေးကနေမှနေထိုင်ခဲ့တဲ့ဘာညာဆိုတဲ့ဟာတွေကိုကျွန်တော်တို့ကစစ်ပြီးတော့အတည်ပြုပြီးရယ်ဆိုးအဖွဲ့ကိုတင်မယ်ဆိုးအဖွဲ့ကနေအဲ့တဖက်နိုင်ငံဗီလာတွေကိုအကြောင်းကြားမယ်ကြောက်ကြပြီးတော့သူတို့လာမယ်သူတို့လာခြင်းနဲ့ကျွန်တော်လက်ခံရေးစခန်းပေါ့သူတို့ကုန်းလမ်းလာမယ်ဆိုရင်တော့တော်ပြီးလော်ဝဲကိုသူတို့ဘလောက်လာမယ်အဲဂျီလန်းလာတဲ့လူတွေကခုရောက်ကိုအင်အားဘလောက်လာမယ်အဲ့
ကိုယ်ကြီးလုပ်ငန်းအနေနဲ့1990ခုနှစ်နောက်ပိုင်းနေရနှစ်စဉ်ကောက်ထားတဲ့ဟာတွေရှိတယ်အဲ့ဒါတွေကအင်တာစုဆင်းနေပေါ့အဲ့အင်တာစုဆင်းကပြည်မမှာကောက်တဲ့ဟာတွေနဲ့မတူတာသူတို့ကမိသားစုဓာတ်ပုံနေမိသားစုဓာတ်ပုံဆိုတော့နံပါတ်စင်တွေတက်ပြီးတော့ကိုရိုက်ထားတဲ့ဓာတ်ပုံနေနဲ့နံပါတ်စင်းနေရှိတယ်အဲ့ဒါတွေကိုကွန်ပျူတာထဲမှာထည့်ထားပြီးတော့ကွန်ပျူတာဆော့ဝဲနည်းပညာနဲ့
ဟုတ်ကဲ့လို့သူတို့လာခြင်းနဲ့ဆိုရင်ရောဒီပြန်လာစစ်စစ်လက်ခံရေးအစီအစဉ်တွေနဲ့ပတ်သက်လို့အခုလိုပြောပြပါတယ်။ဘာမှလည်းပြမှန်ပါ။ဟုတ်ကဲ့ဒီစင်းနေဆရာတို့ရှိဘယ်လိုလောက်ရောင်းနိုင်မယ်ဆိုတဲ့သတင်းမျိုးရောဆရာဘယ်လိုများကြားရလဲလို့ပါ။အဲ့တော့ပြည်ထရေးကိုမေးကြည့်တာပိုကောင်းပါလေဗျ။နော်။အဲ့တော့သူတို့ကလွှဲမဲ့လူဖြစ်ပါလေ။ခုပေါ်တော့ဒီမြန်မာနိုင်ငံနဲ့ဘင်
ตะเฟ่နိုင်ငံရောက်တော့တဲ့လူနဲ့မတူဘူးဗျသူတို့ကကျွန်တော်တို့ရဲ့နေနေမြေထဲမှာပဲကျွန်တော်တို့ခြံစည်းဦးနှမ်းမှာပဲကပ်ပြီးတော့နေရာဖြစ်တဲ့အတွက်ကျွန်တော်တို့ကသူတို့ရဲ့အင်အားစုဈေးနဲ့သူတို့ဓာတ်ပုံတွေဒီမှာရှိတဲ့အတွက်တခါလဲသူတို့အင်အားစုဈေးဓာတ်ပုံနဲ့တခါလဲတက်ဆိုင်စစ်ဆေးပြီးတော့တခါလဲသူတို့နေရာသူတို့ပြန်ချမှာပဲဖြစ်တယ်သူတို့ကတဖက်နိုင်ငံကိုရောက်သေးတာမဟုတ
ကျွန်တော်ကလည်းဒီဟိန္ဒူလူမျိုးတွေအကြောင်းဆက်သွယ်မိမြန်ထားတာပါရှင်ကဲကိုနွေကြောကိုနွေကလည်းဒီဟိန္ဒူလူမျိုးတွေအကြောင်းဆက်သွယ်မိမြန်ထားတာကိုလည်းပြောပြပါအောင်နော်ဟုတ်ကဲ့ပါမတင်ဒီမောင်တော်မျိုးနယ်လေးမှန်ရွာမှာနေခဲ့တဲ့ဟိန္ဒူလူမျိုးတွေအားဒီပြီးခဲ့တဲ့နှစ်အော်ဂုလာတုန်းကတော့အစားအသောက်နေထိုင်နေခက်ခဲသလိုသူတို့လည်းပြန်ပြီးတော့ဒီဒေသကအုပ်ချုပ်မှုတွေကမောင်းထုံတယ
ဟုတ်ကဲ့နေမဲ့ဘလို့ခေါ်လဲပြောပြပါဦးတမန်နာနေဖူးမိုတီပါအဲ့တော့အဲ့ဒီမှာစခန်းထဲမှာလေလာပြီးတော့ဒီကိုရောက်ကိုပြန်ကြဆိုပြီးတော့မောင်းထုတ်တာတို့ဘာလို့ဖြစ်နေလို့ဒုက္ခတွေရောက်နေကြလို့လေဘလို့ဖြစ်တာလဲဟုတ်ကဲ့ကျွန်မရှင်းပြပါမယ်အင်းကြီးကကေဆယ်ဒီမှာလာပြီးတော့ဒီညာနေမောင်းထုတ်တယ်တမီးတို့တမီးတို့ပြောတာကဘယ်လိုမောင်းထုတ်တာလဲတမီးတို့ဒီညာနေဘယ်မှမသွားပါဘူးလို့
ကိုယ်ကိုယ်သွားရမယ်လေမသွားပါဘူးလို့ကျမတို့ခလာကိုကြောက်ပြီးတော့သွားတာလို့အဲ့လိုပြောတယ်အဲ့လိုပြောတယ်ပဲလေအတဲအတဲမှပြီးတော့ညီကလေးကိုလိုက်ပြီးတော့ရိုက်တယ်ဖုန်းတွေပါတယ်ယူသွားတယ်သမီးချက်ကမပဲဘူးပြီးတော့သမီးချက်ထားတာအဲ့သမီးကိုရှစ်တောင်းနဲ့ခံလိုက်တယ်အဲ့ဒီသမီးတော့မသွားလိုက်ဘူးနောက်တစ်ခွဲလာပြီးလူကြီးနေရာမှာလုံးဝနေလို့ဖွင့်မရှိဘူးတဲ့အဲ့လိုပြောတော့ဒီဘဝကြီးန
mah bo. Okay. Alam penyayau lau ni le, ari mah. Aku lau penyayau le soro. Cari aja cakap ni balik. Penuh ni ani dah le. Mana ka ogulah dia ni dah la. Kemarin ni dah lau di mah tunglah cakap lau sini dia. Aro arau aku berdua labi lo mount out dah le. Berdua mount out mah le soro. Jika tuan aku kata uti yang le tu nama ya, aku kata nama ya. Uti yang tu dia utai la, labi tu rene la le. Suruh tuan la le, tuan jadi na. Eh, aku kata surah poso polo dia temilu, cina lula, elang temilu bau. Palu dah le. Mungkin le lo lay biro, ya biro, pung le jutua le soro teru tak kacau lo dah bo. Aku sih le, aku la me pedeu. Jemar lo aje no pay jaman ni ke dah le. Aje dah no lima mani bubar le, mungdo biro tuan main biro lima. ไอ้เล่มไอ้สระยัวมาอะยินอหนีแก่จ๋าเลยฮล่ะโอเคอกูก็ยัวมาบดุริจั่นดีแหละเอ้ยนี่ยัวเล่มมาบดุมาไม่จั่นบ่าวเต็มแม้อสงดีมาบ่าวบ่าเลยเออยัวออกฉิดีล่ะอกูอ่ะไอ้เล่มมันยัวเล่มมันยัวอ่ะดอกฉิดีเด้เต็มแม้ตะมิรเล่มมันยัวมาบ่ามาผิดตะบ่าบ่ฮู้จ๋าเต็มแม้กะลาโอ้จ๋าโลกะลาเยตะมิรโอ้ถ้วยล่องเหวนไล่ลงพ่อไม่เป๋ออ่ะจั่นมะโลตะมิรอะป้องเนเนยะดาเนถั่วดีล่ะล่ะบ่าไอ้ปฐมอะ
ตะเมดีโลโลมาดีโลอาจารย์เนี่ยจ้างเราเนี่ยตะเมดูอเปาะยาล่ะเนี่ยถั่วกินน่ะอะแล้วกูดีทุกข์ตะสกามานี่တော့สาตောက်เสียเนี่ยบดุลาไปเลยตะเมดูสาตောက်บดุมาไม่ไปหรอกก้อหอกก็ไปฉาซาเนี่ยแหละบลุฉาซาเลยใช่มั้ยอะทิงก้องซาเลยพี่รอเนี่ยกูเนี่ยก็มาอลุลุซาเลยงาตะมาลุซาเลยพี่รอไอ้เวเดี๋ยวแค่ซาเลยพี่รอสุบีเนี่ยซาเลยพี่รออลุเคนลุซาละลุเลยล่ะเมียอีเวอยู่อะไรมาตัวนี้อลุเคนซาเลย สิจุมันนี่ลงมาตะมิรอยังเส้นไปแก่เลยอะคู่ดีมาลาพี่รอเดี๋ยวไฟอ่ะล่ะเคยก็ไม่คันนายอ้าวจั๊วนี่พี่รอสิตุยพอลงกวยอะยังถั่วปีว่าล่ะบลุผิดตาเลยพอลงก็มาถั่วปีซ้อดาแล้วดีมาคอมเมนต์มาขึ้นนี่รู้อะน่ะตะมิรอโกโลถั่วปีซ้อดาพี่รอเยขันนี่รอบะมาริก็คอนเซ็ปต์ปีซ้อดาตะมิรอเอบีรออวสาเล่มาป่าวพี่รอตะหยอดแกเองจังเบ้นโกหกกูอัตตะตะคู่เลยเว้ถั่วซ้อดา เออตั้วตานะปิดตัวมายัดตัวเลยสิจุมันเนี่ยแก้ได้ตะมิรุบ่ลงก็มาถ่าบ่เลยตัวลงก็มาถ่าพี่แล้วมาတော့อสอตอดแต่สัวอกโลอเซนเปลี่ยนไปเลยสัตว์เลยไปแก่เลยบดุก็ไปล่ะเลยอะล่ะหลูจี้เดหลูจี้เดลาพี่รอไปดาตะมิรุล้นล้นเสียผู้หนีเนี่ยญาติมายายีเนี่ยแม้พี่รอเลยอินซ่องไปรอหนีรู้อินมาต้มแม้แม้เอลอไปเปลี่ยวพี่รอกระติ๊กแกพี่รอตะมิรุจีโออยู่ล่ะเออไอ้เสร็จ2พอลงวงยานี่พี่รออกูดีหมองดอนาตาลาชื่อ เปรงอ่ะเปียงลาละเตมิโรเปียงลาละเนาะละกูเปียงลาไปชิวบ่อะแล้วซาพี่แล้วถั่วปีวาตรงอ่ะสิตุยบอลงวินเอาถั่วปีตัวอ่ะบ่โอเคพี่รอลีลาอาจารย์มาอกุตะคาที่หมองน้ออูช่วยลาอะโอเคหมองน้ออูช่วยตรงอ่ะจ้ะรอบดุอ่ะช่วยไปดาละเอ้ยเนี่ยหลูจี้เดเปียวดาตะมิโรดีเนี่ยอะโลดอกิเสียดอเลยโตก็ติวะยะเคเลเคเกเด เออดีมายาวรอดีมาหลูจี้เลยเปียวเลยดีมาอัสตองเลยส่องพี่รอเนี่ยอีโก้ต้มไม่มาป่ะเลยกูหนูก็ต้องไม่เข้าป่าวรอรู้สึกกูหนีได้เนี่ยอยู่ยายหนีอ่ะมั้ยไอ้หลูเปียวได้แต่ประมาณนี้น่ะละละนี้น่ะไหนเดียวยောက်แต่ค้าเนี่ยละพอดีสเกลก็ชาไปเลยป่ะเลยตะมิโรก็ต้มเนี่ยติๆทีนี้ละซออูบะพี่รู้สอรอลุกไข่ไม่ชีบ่ไม่ปิบ่ไม่ใส่ใส่ดีกูกว่าพี่รอเปียวซอชามาเลย นอกจากนั้นก็หากูอลุกันกูติติจะมาอลุกันซ้าเนี่ยจ้ะเลยบะพี่รู้สอรอจมารุโดกว่าเดียวเคยไม่รู้ไม่ชีรอลุลงซ้าเลยพี่รออังงาตะมาลุซ้าเลยสะเต็งเนี่ยซ้าเลยจ้าตะเนี่ยกูลุกพี่รอซ้าเนี่ยเลยกูยาล่ะเนี่ยไม่ลุกดอกดอกมาชีเตะเลยคลีเตะเนี่ยตะปูลุดามาตะปูยะเลยเยตอกพี่รอเนี่ยละหลูเตะอะอายชีเตะอะกูตะเกลุยัวมาเปลี่ยนนี่มั้ยส่วนยออะเซมไม่ปีนายเตะอูล่ะ ตะมิโรหนูอ่ะมันไม่นายหรอกพี่รู้สึกว่าตะละอูจ้าพี่รอถั่วไปล่ะบลูลุอยู่มาตะพี่รอหนีนายมาเลยตะมิโรหลูอยู่อ่ะตัวน่ะเนี่ยตัดดันเนี่ยจะถูกดูเว้ยกูนอกบ้านเนี่ยไม่เนเนเอเจนต์ตัวไปซูเอเจนต์ตัวดาก็เอ็งเอเจนต์มาอูตูรู้ว่าป่นเลยละตะมิโรอยู่อ่ะเนี่ยตะขอรู้วนตัวเลยคือตัวลงมาเว้ยตะมิโรตูรู้ผิดตาได้ดีมาเปล่าท่าเลยอ่าจောက်เลยไอ้จังไม่รู้เปล่าล่ะ
ကျွန်တော်အစိုက်ချလာမမရတာအမေတို့ကြောက်တယ်လုံးမအဲ့ရွာကိုပြန်ပြင်နေခြင်းပါဘူးအဲ့လေးမိုင်မှာပြန်မနေခြင်းတော့ဘူးပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒါတော့ခိုင်းပြင်းနေမောင်တော်မြို့နယ်မှာရောက်နေတဲ့လေးမိုင်ရွာဟိန္ဒူလူမျိုးတွေအခြေအနေကိုကျွန်တော်တင်ပြခဲ့တာပါမတင်ဘူးဒီခိုင်းပြင်းနေအဲ့အခြေအနေနဲ့ပတ်သက်လို့ပဲလွတ်တော်မှာဆွေးနွေးတဲ့အကြောင်းလည်းတင်ပြရအောင်နော်ဟုတ်ကဲ
ဒီကနေ့ကျင်းပတဲ့ပြည်သူ့လွှတ်တော်မှာမှတ်တမ်းတင်လိုက်ပါတယ်ဒီအကြောင်းကိုတော့RFA သတင်းတော်ကိုဝင်းကိုကိုလက်သတင်းပေးဖို့ထားပါတယ်ရှင်ဟုတ်ကဲ့ပူတီတော်မျိုးနဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်တောင်ရွှေတင်သွင်းတဲ့အဆိုကိုတမရတော်ကိုယ်စားလှယ်နှစ်ဦးအပါဝင်ကိုယ်စားလှယ်စက်ခွနှစ်ဦးကဆွေးနွေးခဲ့ကြပါတယ်တမရတော်ကိုယ်စားလှယ်ဒုတိယပုံမူကြီးခေမောင်တန်းက နိုင်ငံတော်ကလုံခြုံရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအတွက်ဥပဒေပြဋ္ဌာန်းပေးရင်ဥပဒေပိုင်းဆိုင်ရာအကာအကွယ်ပို့ရမယ်လို့အခုလိုဆွေးနွေးပါတယ်ဒီနေရာမှာပြီးတော့ဒီဖြစ်ဆိုလို့လုံခြုံရေးကောင်ဝင်ထမ်းဆောင်ရဲ့အခွင့်အရေးကိုတာဝန်ကထွက်တဲ့နောက်ခုဒီဟိုကမ်းလိုတဲ့ဟာတော်ဘီအေအေနဲ့တဲ့တောင်းကျမ်းသူအခွင့်အရေးကလည်းနောက်ဆက်မှုတွေရှိနေတဲ့အတွက်လုံခြုံရေးတပ်
Tapi cepat demari sewen tupau nausah muri go tasi naimu terencu deh yasi ye jiri cawne. Nazar si main dia kena serema main dia tong dek kango cangsiu kaya tapi pipi me. Lawan mu siwo yasi tenai naimu dua. Pelanu go jadi mewi tuala naine lanu ipse. Paulo pulu lecang suni ke barai. Jika muda badi ga upi tanga suni pada bi aku lo suni ke barai. Kudelari Sunni Bima, Lumu Wenang Kedai Ine, Jalan Nia Charai Wuni, Tauda Wemnya Iga, Lodoma, Shinling Kebare, Tauda Wemnya Iga, Acama Damari Sewemu Muciya, Namnya Ma, Tamro Iga, Nevi Si Tafu Wuni, Kenle Nide Lu Kulu Piaware. Acampe Tanya Dunia, Sewemu Cize Iye Dwe, Nejazang Iye Tafu Wuni Apa, Nezat Chansi Ucap, Kinsamnya Lele Lele Imnya Apa Sumu Cing, Nama Bingwari. นั่นเองเนี่ยจะลองยึดเอาความอยากผู้บริโภคเนี่ยจะได้เลี้ยวอุดเวกินเลยจีนที่ได้กับมาเกิดเตรียมจำเป็นต้องมีอะไรต้องใช้มือเตรียมยาอยู่เตรียมยาสาวเลี้ยงชีวะเลยดาบินจีเลี้ยงที่มาจำเป็นต้องมีอะไรวิญญาณของมือชี้สิ่งด้วยเตรียมรอยมาเนวิสิ่งจะพูดเองยาเพ็ญนิ่มนั่นยึดเชื่อเลิกยึดเชื่อแล้ว ในยาลงยึดเอาความช่าวว่ากินสังเกตมาช่วยแล้วลงยูยี่เนี่ยมีสูงมือยี่เนี่ยสาวเลี้ยงชีวะถ้าเป็นเนื้อเชื้อชั้นสี่ยูริโกนัทท้ากายนายังกินสังเกตลิกุเดทท้าเฟร่าบุตรีน้องมโนมาเลี้ยงสิมิโกนัทท้าเสฉวนยาชิโกสาวยันนิรากุเล่ลดออกมาเชลิงเอบีสูงมัดแดนเต็มหมดเต็มยากเกวาร์เลยไอ้หน้าสูงมือไม่ค่อยสมเหตุมาท้ากันไม่ช่าวสักคนไม่กังกันไม่ต้องว่าลิมิชีเดด้วยสูงลดออกมาบัดแดนเต็มไรบาร์เลย สูตรเดินดูว่าต้องช่วยกันลดออกมาตู้สูงมาแดนเต็มหน้าเนี่ยพัฒนาบีอะคุลูพิวาร์เลยอุ้ยมีเดียร์มาเล็บขบยานีบีมองดูว่าพิจารณ์บุ๊คมองดูกันนี่สิ่งที่กูพิจารณ์จะได้เห็นดูดีนี่จะมีชีวิตกูที่ที่เราสูดลายดูแลได้แค่ไหนเลยไอ้ลูกตัวรูปพิวาร์นี่มีเป็นนี่ท่านยังก่อนเลยแต่จังดาวจันทร์เราก็พิจารณ์บิวาร์อันนี้พิวาร์เลยสักโอ้ตัวรูปลงนี่บาร์เลยสาวนี่บาร์เลยลูกพิวาร์มั้งเนาะสูตรเดินดูแค่ไหนก็เลยพิจารณ์ ทุเรศน่าท้าเลยสุดโอ้เดี๋ยวซะไม่เต็มพี่บาลุท้าเลยอธิบุลัยอินบาพิลเลยเลยเขาเดิมนะอยากให้มีเนื้อมาพิบวานี่เลยจำพะมูรีเนี่ยปัตตาบียากให้มีดาปาดีกาเยจีสูตรชูโก้ลดออกมาเต็มกุ้ยมียาเกดลูแต่ชูสุริโก้เลยไม่เต็มพี่ตาท้าสีดารีสิเกวาร์เลยขมยา อาร์ฟิตเรนดาวโกวิงโกโกลาเตรียมไปบุกเกราบาเช่แกกูนเรนจ์คุโรลิสูตายนารีเนตเตกูเปิดรถเจมพากเกวาร์เลยไอจังจันรูอาร์ฟิตเรนดาวกูกันดาสบิเต็มพาวาเลยมั้งเนี่ย ลิซูซาเบเนยินเจมูรีมาเปียวโพยูยาเย็นเจมูรีโกเทนเดนไนโมยูเอบีลิซูตายนารีเนตเตกูเปิดรถเจมพากเกวาร์เลยไอจังจันรูอาร์ฟิตเรนดาวกูกันดาสบิเต็มพาวาเลยมั้งเนี่ย
ဦးအားစီကပြောပါတယ် လီစုတိုင်းသားတွေရဲ့နှစ်တကူပွဲတွေကိုနှစ်စဉ်ဖေဖော်ဝါရီလမှာကျင်းပလေ့ရှိပြီးနှစ်တကူနေ့မှာဗုဒ္ဓဘာသာခရစ်ယာန်ဘာသာနှစ်စားစုပြီးမခွဲခြားပဲလီစုတို့မျိုးသားလုံးပူးပေါင်းပါဝင်ဆင်နွှဲကြတဲ့ပွဲလည်းဖြစ်တယ်လို့ဆိုပါတယ်လီစုတိုင်းသားတွေဟာကချင်ပြည်နယ်မှာအများဆုံးနေထိုင်ကြတာဖြစ်ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာတော့ဒုတိယအများဆုံးနေထိုင်တာဖြစ်ပါတယ်ကချင်ပြည်နယ်မ
ဦးအားစီကပြောပါတယ်ကျောင်းကချင်းမီနီမှာကျတော့ဝန်ထားတွေအများကြီးတယ်ကျောင်းဒီလာချူမှာကြီးတဲ့အချိန်မှာလေဆူဝန်ထားတွေမရကြဘူးတဲ့မရှိကြဘူးလို့ပြောရချားရတဲ့အချိန်မှာကျွန်တော်စိတ်မှာနည်းနည်းအားငယ်တယ်ဘာကြောင့်ဝန်ထားတွေမပေးကြတာလားဘာမှမဟုတ်လေဆူတွေမလျှောက်ကြတာလဲကျွန်တော်အနေနဲ့နည်းနည်းလေးစိတ်ထဲမှာတော့မျိုးကြီးပေါ့တော့ကျွန်တော်လေဆူတွေကိုလည်းဝန်ထားပေးကြပါဥဒါရှောက်လာတဲ့အချိန်မှာဦးစားပေးကြပါလို့ကျွန်တော်အနေနဲ့လည်းမိသားရပ်ခံလို့ပါတယ်လီစုတိုင်းသားတွေအတွက်မှတ်ဖို့နေရရှိရေးခက်ခဲနေတယ်လို့အခြားမြေတွေနဲ့တုံတုံခေါ်ဝါနေတာကြီးကြောင့်လီစုတိုင်းသားတွေအတွက်အခွင့်အရေးတွေဆုံးရှုံးနေရတယ်လို့ရှမ်းပြည်နယ်အစိုးရအဖွဲ့လီစုတိုင်းသားရေးရာဝန်ကြီးဦးကူစားကပြောပါတယ်လီစုတိုင်းသားမှာလောလောဆယ်ခက်ခဲတာတခုတော့ရှိပါတယ်အဲ့ဒါကမှတ်ဖို့တင်မှတ်ဖို့တင်ကမြန်မာနိုင်ငံမှာလီစုတိုင်းသားလူမျိုး9သိန်းကျော်ရှိတယ်တဲ့ပါ3သိန်းလောက်ရှိတဲ့ကချင်ပြည်နယ်မှာတော့ဘာမှပြဿနာမရှိဘူးဒါပေမဲ့ဒီကြံတဲ့ရှမ်းပြည်နယ်မာလီတန်းနဲ့ကယားပြည်နယ်မှာနေတဲ့လီစုကတခြားလူမျိုးရဲ့အခေါ်အကြောင်းလီရှောတို့လီစုတို့အဲ့လိုဖြစ်သွားတဲ့ခါမှာလီစော့တို့ဖြစ်တဲ့ခါမှာအဲ့ဒီဟာကိုတိုင်းသက်135မြို့ထက်မပါတဲ့လီရှောဆိုတဲ့ဟာတွေကကန့်သက်ထဲမှာထဲလိုက်ခါကြတော့အခုမတ်ဖို့တွေလောက်ခဲ့တယ်တချို့ဆိုရင်ဘွဲရပြီဝန်ထမ်းတော့လုပ်နေပြီမတ်ပုံတွေမရှိဘူးဘာနဲ့ဝန်ထမ်းလုပ်ကြလဲဆိုတော့တက်ဆိုင်ရာမတ်ပုံတွေလောက်ဝကဌာနရဲ့ထောက်ခံချက်လေးနဲ့ဝန်ထမ်းလုပ်တာတော့မထောက်ခံချက်နဲ့လုပ်နေရတဲ့ရှိတယ်ဒါကြောင့်ဒီတချို့တွင်းတော့တာတော့ဘာလို့ပေါ့လောက်ဝကသူ့ရဲ့စီမီစီကတဲ့အဲ့လိုလုပ်ပြီးတော့ဖြစ်နေတဲ့အတွက်ခက်ခဲဆုံးကမတ်ပုံတင်လူမျိုးလိုက်ဆိုတော့မတ်ပုံတွေဖြစ်ပါတယ်လီစုစာပေဆက်လက်ပြန့်ပွားရေးအတွက်ကိုတော့နေရာတီကျောင်းပိတ်ရက်တွေမှာလူကြီးလူငယ်မရွေးတင်ကြပေးနေတယ်လို့ကျောင်းဖွင့်ကာလတွေမှာဆိုရင်လဲလီစုကျောင်းသား30ရာခိုင်နှုန်း50ရာခိုင်နှုန်းရှိတဲ့ကျောင်းတွေမှာကျောင်းဆရာတဦးစီထားရှိပေးပြီးလီစုစာပေတင်ကြနိုင်ရေးကိုဆောင်ရွက်ပေးနေတယ်လို့ရှမ်းပြည်နယ်လီစုစာပေနဲ့ယဉ်ကျေးမှုအတင်းဥက္ကဋ္ဌဦးစိုးဝင်းကပြောပါတယ်လီစုတိုင်းရင်းသားတွေဟာအမဲလိုက်တဲ့အလုပ်နဲ့အသက်မွေးခဲ့ကြတဲ့အတွက်ရိုးရအသုံးဆောင်အဖြစ်ဒူးလေးကိုအထိမ့်မဲ့ပစ္စည်းအနေနဲ့တုံးကြတာပါဒီကနေ့လိုနှစ်တက်ကူပွဲတော်မှာဆိုရင်တစ်သားနဲ့ပြုလုပ်ထားတဲ့ရိုးရဒူးလေးပုံကိုပြသထားတယ်လို့ရိုးရဒုတိယဖြစ်တဲ့ဘင်ဂျိုကိုတီးပြီးတီးဆိုကခုံကြပါတယ်။လီစုရိုးရဝတ်စုံတွေအတွက်အထည်ချမ်းချုပ်တဲ့လုပ်ငန်းတွေဟာကချင်ပြည်နယ်မှာပဲအများဆုံးရှိတာဖြစ်ပြီးရှမ်းမြောက်အတွက်လိုအပ်တဲ့အထည်တွေကိုလည်းကချင်ပြည်နယ်ကနေပဲအများဆုံးမှာကြရတယ်လို့ဆိုပါတယ်။အခုနောက်ပိုင်းမှာဆိုရင်ချုပ်လုပ်တဲ့သူတွေနည်းလာတဲ့အတွက်အခုလိုပွဲတော်နေ့တွေမှာဆိုရင်အခက်ခဲဖြစ်ရတယ်လို့ဒီဘောမျိုးကနေလီစုရိုးရအထည်လာရောက်ရောင်းချတဲ့မာထားကပြောပါတယ်အခက်ခဲတွေရှိတယ်ရှင်တခါတလေကြတော့သူများဟိုဘယ်လိုပြောမှာသူတို့နေတကူပွဲတွေပေါ့နော်လိုရာဆယ်ဆုံးကွာမြန်ဆဆမချုပ်ပေးနိုင်တော့ဟိုဖက်လဲလာလာအော်တော့မယ်ဒီဖက်လဲမြန်မချုပ်ပေးနိုင်တော့တခါတလေတအားဥစားအဆင်မပြေလာလေးတွေလည်းရှိတယ်တခြားဟိုကိုအင်းနေနာချင်တော့လဲအဲမျိုးချုပ်တတ်တယ်လို့တိတ်မရှိတော့ဘူးလေအကြမ်းမို့တယောက်တည်းဆိုနည်းနည်းဒုက္ခများတာပေါ့အရင်တော့ကြတော့ချုပ်တဲ့လူများတယ်ဆိုတော့ဒီအဖိုးအဖွားတွေလည်းနော်အရင်ခင်တော့အဖိုးအဖွားတွေတော့တော်တော်လေးချုပ်ကြပါတယ်ဒါမဲ့အခုအဖိုးအဖွားလည်းတက်တွေကြီးကုန်ပြီဆိုတော့ဒီလူငယ်ပိုင်းတွေတိတ်စိတ်မပါဘူးလားအဲ့လိုမျိုးဖြစ်နေတယ်တိတ်မချုပ်ကြဘူးအဲ့မျိုးဖြစ်နေခါရှိကြေးရွာမှာဒီကနေ့မနက်ကကျင်းပတဲ့လီစုတိုင်းရင်သားနေတကူပွဲတော်ဖွင့်ပွဲကိုရှမ်းပြည်နယ်အစိုးရအဖွဲ့ဗမာတိုင်းရင်သားရေးရာဝန်ကြီးဒေါက်တာအောင်သမ်းမောင်တက်ရောက်ခဲ့ပြီးရှမ်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာလင်းထွတ်ကလီစုတိုင်းရင်သားတွေရဲ့နေတကူပွဲတော်အတွက်ပေးပို့တဲ့တဝန်လာကိုဖတ်ကြားပါတယ်ဒါအပြင်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဦးတန်းထေးကလည်းလီစုတိုင်းရင်းသားတွေရဲ့နှစ်တကူပွဲအတွက်တဝန်လာပေးပို့ခဲ့ပါတယ်။ဒီကနေ့ပွဲကိုအရှိမြောက်တိုင်းစစ်ဌာနချုပ်တိုင်မှုနဲ့နိုင်ငံရေးပါတီတွေကခေါင်းဆောင်တွေဌာနဆိုင်ရာဝန်ထမ်းတွေတိုင်းရင်းသားယဉ်ကျေးမှုအဖွဲ့တွေရှမ်းပြည်နယ်မြောက်ပိုင်းမြို့နယ်တွေကလီစုတိုင်းရင်းသားတွေလည်းတက်ရောက်ခဲ့ပါတယ်ခင်ဗျာ။ဒါတော့ကျွန်တော် RFA သတင်းတော့ကိုကန်သာတင်ပြသွားတာပါခင်ဗျာ။ RFA မြန်မာပိုင်းစီစဉ်တွေကိုဆက်လက်တင်လွှင့်ပေးနေပါတယ်ရှင်။မကြခင်မှာတော့လူမှုစီးပွားကျေးမှုမြင့်ဆိုတဲ့ပတ်စင်ကဏ္ဍနဲ့အတူကရင်တိုင်းရင်းသားဘာသာအစီအစဉ်တွေကိုလည်းနားဆင်ရမှာပါ။အခုတော့ဒီကနေ့အတွက်ထိတ်တန့်ရောက်နေတဲ့နိုင်ငံတကာသတင်းတွေကိုတစ်လက်ဖတ်ကြားကြပါမယ်ရှင်။
မြန်မာနိုင်ငံကတင်ပို့နေတဲ့ငါးတွေကိုဆော်ဒီအာရေဗျနိုင်ငံကယာယီရဆိုင်းထားတယ်လို့မြန်မာငါးလုပ်ငန်းဖက်ဒရေးရှင်းအဖွဲ့ကပြောပါတယ်။ဆော်ဒီနိုင်ငံရဲ့စားသောက်ကုန်နဲ့စီးပွားဆိုင်ရာအာဏာပိုင် FTA ကဘင်္ဂလားဒေ့ရှ်အိန္ဒိယမြန်မာနဲ့ဗီယက်နမ်နိုင်ငံတွေကရေထွက်ကုန်တွေကိုတင်သွင်းတာတွေယာယီရဆိုင်လိုက်တာပါ။ပြီးခဲ့တဲ့လအတွင်းဆော်ဒီ မြန်မာနိုင်ငံရဲ့ရေထွက်ကုန်တွေနှစ်စဉ်တန်ချိန်6000ပတ်ဝန်းကျင်တင်ပို့နေရမှာဆော်ဒီအာရေဗျနိုင်ငံကတန်ချိန်2000ဝယ်ယူနေတာဖြစ်ပါတယ်ခင်ဗျာ။ထိုင်းနိုင်ငံတောင်ပိုင်းကကြောင်မီသွေးသုံးတပ်အားပေးဆက်ရုံနှစ်ခုကိုဒေတာတွင်လူလူကျမ်းမာရေးနဲ့တဘာဝပတ်ဝန်းကျင်ထိခိုက်မှုတွေကိုနှစ်ပတ်သက်ပြီးတော့ပြန်လည်ဆစ်သုံးသပ်ပေးမယ်လို့ထိုင်းနိုင်ငံရဲ့စွမ်းအင်ဝင်က
င်တွေကဓာတ်ပိတ်ဆဲအုံနေနဲ့ပတ်သက်ပြီးဘန်ကောက်မြို့စွမ်းရည်ဝင်ကြီးဌာနရုံးရှိမှာလူ30ကျော်လောက်ကအစာငတ်ခံပြီးဆန္ဒပြနေကြတာလည်းဖြစ်ပါတယ်။စက်ရုံနေရုံဟာလျှက်စစ်တပ်အား88မီဂါဝတ်နဲ့မီဂါဝတ်2200အသီးသီးထုတ်လုပ်ပေးမယ်။ကြောင်မီးသွေးသုံးစက်ရုံတွေဖြစ်ပြီးအဲ့ဒီစက်ရုံတွေကြောင့်ဒေတာအတွင်းထိခိုက်မှုတွေကိုပိုးပြီးတော့ကျယ်ကျယ်ပြန့်ပြန့်လေးလာမှဖြစ်တယ်လို့အခုလိုလေးလာမှုတွေပြုလုပ်ပြီးချိန်မှာစက်ရုံသုံးလုပ်ငန်းတွေကိုရပ်တန့်ထားမှဖြစ်တယ်လို့လည်းစွမ်းအင်ဝင်ကြီးကပြောပါတယ်ရှင်။ကမ္ဘောဒီးယားနိုင်ငံမှာလူ့ကြံတပ်ဖြတ်ခံလိုက်ရတဲ့ထင်ရှားတဲ့နိုင်ငံရေးဝေဖန်စံစစ်သူကင်လေးရဲ့မိသားစုကိုဩစတြေးလျနိုင်ငံကဒုက္ခသည်အဖြစ်နဲ့အတိမတ်ပြုလက်ခံလိုက်ပါတယ်။ကင်လေးဟာ2016ခုနှစ်ဇူလိုင်လကဖနမ်ပင်မြို့မှာတနတ်နဲ့ပြစ်ဒဏ်ခံလိုက်ရတာပါ။အဲဒီနောက်သူ့ရဲ့မိသားစုကလည်းအိမ်နီးချင်းထိုင်းနိုင်ငံကိုထွက်ပြေးလိုက်ရပါတယ်။ကင်လေးလူ့ကြံမခံရခင်ကသတင်းမီဒီယာတွစ်ဆုံမေးမြန်းခန်းတစ်ခုမှာကမ္ဘောဒီးယားနိုင်ငံကိုနှစ်ပေါင်းများစွာအုပ်ချုပ်နေတဲ့ဝန်ကြီးချုပ်ဟွန်ဆန်မိသားစုရဲ့အကျင့်ပြတ်ချဆမှုတွေအကြောင်းဖွင့်ချပြောဆိုခဲ့ပါတယ်။အဲ့ဒီနောက်လှုပ်ကြံခံလိုက်ရတာပါ။ကမ္ဘောဒီးယားဆိုကတော့သူ့လှုပ်ကြံမှုနဲ့ပတ်သက်ပြီးမပတ်သက်ဘူးဆိုတဲ့အကြောင်းညှင်းဆူထားပါတယ်။အခုတော့ကင်မလေးရဲ့မိသားစုကိုဩစတြေးလျအဆိုကပြီးခဲ့တဲ့ဖေဖော်ဝါရီလ14ရက်နေ့ကဒုက္ခသည်အဖြစ်အတိမတ်ပြုလိုက်တဲ့အတွက်ဖေဖော်ဝါရီလ18ရက်နေ့မှာထိုင်းနိုင်ငံကနေဩစတြေးလျကိုအထူးပြည်ဝင်ဗီဇာနဲ့ရောက်ရှိသွားကြပြီဖြစ်ပါတယ်ခင်ဗျာ။နိုင်ငံရေးမတည်ပြည်ငြိမ်ဖြစ်နေပြီးအရေးပေါ်အခြေအနေကြေညာထားရတဲ့အိန္ဒိယသမုတ်တရာတွေကမော်ဒိုက်ကျွန်းကိုတရုတ်နိုင်ငံကစစ်သည်မော၁၁ဇင်းလက်ဆေလွတ်လိုက်တယ်လို့တရုတ်ပြည်ကလာတဲ့သတင်းတွေမှာဖော်ပြနေပါဗျ။ဆေလွတ်လိုက်တဲ့စစ်သည်မောတွေထဲမှာဖြတ်သည်မောနဲ့အတူ Freegate စစ်သည်မောကြီးတစ်စီးပါဝင်ပြီးတန်ချိန်3000ကျော်ရှိတဲ့ကန့်တက်သည်မောနဲ့ထောက်ပံ့ရေးစီတင်တဲ့သည်မော3000လဲပါဝင်ပါတယ်။မော်ဒိုက်နိုင်ငံမှာအရင်ကအိန္ဒိယနဲ့ဆက်ဆံရေးများပြီးသမ္မတသည်အဗ်ဒူလာယီမန်လက်ထက်မှာတော့တရုတ်နဲ့ကုန်သွယ်မှုတွေအများအပြားကိုလှုပ်လာတာလည်းဖြစ်ပါတယ်။အခုလိုတရုတ်စစ်သည်မောတွေဆေလွတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတရုတ်ကာကွယ်ရေးဝန်ကြီးဌာနကတော့ဗမာချဲမှာပေးခြင်းမရှိပါဘူး။ဒါပေမဲ့ပြီးခဲ့တဲ့တောက်ကြာနေ့ကတော့တရုတ်ပြည်လွတ်မြောက်ရေးတပ်မတော်ဟာအိန္ဒိယသမုတ်တရာအတွင်းမှာကယ်ဆယ်ရေးတွေနဲ့ပတ်သက်ပြီးတော့လေ့ကျင့်ခန်းတွေပြုလုပ်နေတယ်ဆိုတဲ့ဓာတ်ပုံတွေကိုတော့ Twitter လူမှုကွန်ရက်တွေမှာဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံအချင်းထောင်ကနေထောင်ပေါက်လွတ်မြောက်သွားပြီးတော့မလေးရှားနိုင်ငံမှာပြန်ပြီးအဖမ်းခံလိုက်ရတဲ့တရုတ်နိုင်ငံကဝီဂါလူမျိုး12ဦးနဲ့ပတ်သက်ပြီးမလေးရှားအနေနဲ့ထိုင်းနိုင်ငံနဲ့ဆွေးနွေးနေတယ်လို့မလေးရှားဒုတိယဝန်ကြီးချုပ်ကဒီကနေ့ပြောလိုက်ပါတယ်။ဖမ်းဆီးရမိထားသူတွေနဲ့ပတ်သက်ပြီးတရုတ်ပြည်ကလည်းပြန်လည်ပေးအပ်ဖို့တရင်ဝင်တောင်းဆိုတာတယ်လို့ဒုတိယဝန်ကြီးချုပ်အာမက်ဇာဟစ်မာဟီဒီကပြောပါတယ်။အခုဖမ်းဆီးရမိထားတဲ့ဝီဂါတွေဟာပြည်내ခွဲထွက်ဖို့နိုင်ငံခြားတိုင်းပြည်တွေနဲ့ပူးပေါင်းဆောင်ရွက်နေတဲ့ခွဲထွက်ရေးသမားတွေဖြစ်တယ်လို့တရုတ်ကပြောထားပါတယ်။ဒါပေမဲ့အဖမ်းခံရတဲ့ဝီဂါတွေကတော့သူတို့ဟာတူရကီနိုင်ငံသားတွေဖြစ်တယ်လို့ပြောပါတယ်။မနစ်ကထိုင်းနဲ့မလေးရှားနယ်စပ်မှာရှိတဲ့အကျဉ်းထောင်ကနေထွက်ပြေးလွတ်မြောက်သွားတဲ့ဝီဂါအကျဉ်းသားအယောက်20နဲ့17ယောက်ကိုမလေးရှားနိုင်ငံမှာပြန်ပြီးဖမ်းမိခဲ့တာပါမလေးရှားအာဏာပိုင်တွေကအကျဉ်းသားတွေကိုထိုင်းနိုင်ငံကိုပြန်ပို့မယ်လို့ပြောထားပါတယ်ခင်ဗျာအင်ဒိုနီးရှားနိုင်ငံကဆန်နာဘန်မီးတောင်ပောက်ကွဲမှုကြောင့်ပြည်မုံတွေဟာကောင်းကင်အမြင့်3မိုင်လောက်အထိမှုတ်ထုတ်နေတယ်လို့တောင်ထိပ်ကစိတ်ပိုင်းချို့လဲပျက်စီးသွားတယ်လို့ပညာရှင်တွေကပြောပါတယ်မီးတောင်ထိပ်ကပြတ်ထွက်သွားတဲ့အစိတ်အပိုင်းတွေဟာကုဘပေ656တန်းခွဲပမာဏရှိတဲ့ချောဆိုင်ခဲတစ်ခုဖြစ်တယ်ဆိုပြီးတော့မိတောင်ပညာရှင်ဒေးဗီကမ်မလီကပြောပါတယ်အဲ့ဒီမိတောင်ဟာအင်ဒိုနီးရှားနိုင်ငံအနောက်မြောက်ပိုင်းမှာတည်ရှိတာဖြစ်ပြီး2010ခုနှစ်လောက်ထဲကစားပြီးတော့လှုပ်ရှားတာဖြစ်ခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံမှာလှုပ်ရှားနေတဲ့မိတောင်ပေါင်း120ရှိပြီးတော့အဲ့ဒီမိတောင်တွေဟာပစိဖိတ်သမုဒ္ဒရာအတွင်းမိတောင်ရဝန်းလို့အမည်ပေးထားတဲ့ပြည်ရွေးကျောင်းတွေမှာတည်ရှိနေတာလည်းဖြစ်ပါတယ်ရှင်
Terdengar tu dia apa yang dilakukan pakai kami ya. Terasa macam ya, jangan RFA ni bila cakap hari ni ni ada yang terlalu ni le. Terasa pizza kan aku le. Sahih dah jawab. Oh, jangan Rusia sahih dah mesti no. burmese@rfa.org surat email ke people yang biasa jawab le. Tambah mu telefon saya mesti no. Jangan RFA yang kau jom phone nampak di pita. Ngacau ngangat dekone ne. Ngacau lekoh ngaku ruku setua ni mana kami ya. RFA မြန်မာပိုင်းစီစဉ်လေးကိုနားဆင်နေရပါရှင်။ကဲကွန်တို့အခုတော့ပတ်စင်ကနာရီရဲ့လှည့်ဆိုတော့ကျွန်တော်တို့အရင်ဆုံးလူမှုစီးပွားကျေးမှုပြင်ဆိုတဲ့အစီအစဉ်ကိုစပြီးတော့ထုတ်လွှင့်ရအောင်ပါနော်။ဟုတ်ကဲ့ပါ။ပြင်မဆော်မရှင်ဦးမျိုးလွင်အပတ်စဉ်တင်ပြနေတာပါ။ဒီတစ်ပတ်မှာတော့မြန်မာနိုင်ငံမှာတစ်နှစ်တခြားမြင့်တက်လာနေတဲ့မရိမှုပြဿနာတွေအကြောင်းဆွေးနွေးတာနားဆင်ရမှာပါ။ဒီဆောင်းပါးကိုတော့ကျွန်တော်တို့ RFA Wine Dota ဦးတင်အောင်ခိုင်ဖတ်ကြားပေးထားပါတယ်ခင်ဗျာ။ဒီကြတဲ့ရပိုင်းကပြည်ထောင်စုဝန်ကြီးဌာနဟာနိုင်ငံတွင်းဖြစ်ပွားနေတဲ့မရိမှုတွေနဲ့ပတ်သက်ပြီးသုံးသပ်ချက်စာတမ်းတစ်စောင်ထုတ်ပြန်ခဲ့ပါတယ်။2016ခုနှစ်နဲ့2019ခုအတွင်းမရိမှုတွေဖြစ်ပွားခဲ့မှုအခြေအနေဖြစ်ပွားသည့်အကြောင်းရင်းနဲ့ရှောင်ကျဉ်ရမယ့်အချက်များဆိုပြီးခေါင်းစဉ်တွေတက်ထားပါတယ်။အဲ့ဒီသုံးသပ်ချက်စာတမ်းမှာ2016 2019နှစ်အတွင်းမရိမှုဖြစ်ပွားမှုအခြေအနေကိန်းဂဏန်းတွေတက်ငယ်မရိမှုနဲ့16နှစ်အထက်မရိမှုဖြစ်ပွားခြင်းအပေါ်ပြည်ထောင်စုဝန်ကြီးဌာနရဲ့သုံးသပ်ချက်တွေဖော်ပြထားပါတယ်။ဒီစာရန်တူကိုအင်တာနက်လူမှုကွန်ရက်စာမျက်နှာတွေပေါ်ကတဆင့်ဖြန့်ဝေခဲ့တာကြောင့်အချိန်တိုတွင်းမှာပဲပြန့်နှံ့သွားပြီးပြင်းထန်တဲ့ဝေဖန်မှုတွေလည်းတွေ့မြင်ရပါတယ်။အကြောင်းကတော့တချို့သောသုံးသပ်ချက်တွေမှာအရမပြုကျင့်ခံရသူမိန်းကလေးတွေပဲအပြစ်ပုံချထားတဲ့အချက်တွေပါဝင်နေလို့ပါပဲ။ပြည်ထောင်စုရဲ့ဖော်ပြချက်အရမြန်မာနိုင်ငံတဝန်း2016ခုနှစ်မှာမရိမှု1100ဖြစ်ခဲ့ပြီး2019မှာတော့1405မှုဖြစ်ခဲ့ပါတယ်။ဒါဟာတစ်နှစ်အတွင်း1300ခန့်နှုန်းလောက်တိုးတက်လာတာမို့တော်တော်လေးကိုစိုးရိမ်စရာကောင်းပါတယ်။ရတဖွဲ့ရဲ့သတ်မှတ်ချက်အရမရိမှုဆိုတာလူသတ်မှုပြန်ပြေးဆွဲမှုဓမြမှုတို့လိုအမှုကြီး10မျိုးစင်ရင်းဝင်ဖြစ်တာမို့လက်ရှိမြန်မာနိုင်ငံမှာအမှုကြီး10မျိုးထဲမှာမရိမှုကအများဆုံးဖြစ်နေတယ်လို့တော့ပြောလို့ရပါတယ်။ဒါကလည်းမကောင်းတဲ့ကိစ္စပါ။စင်ရင်အရတစ်ရက်မှာမိန်းကလေး4ယောက်နှုန်းမရင်းကျင့်ခံရပြီးမရိမှုသုံးမှုမှာနှစ်မှုဟာ16နှစ်မပြည့်သေးတဲ့ကလေးနဲ့မိန်းကလေးတွေဖြစ်နေတာအတော်လေးကိုအကြည့်တန်ယူဆိုးစေပါတယ်ပြည်ထရေးရဲ့မရိမှုဆိုင်ရာသုံးသက်ချက်စာတမ်းအရဖြည့်ရှင်းမယ်ဆိုရင်နောက်မရိမှုတွေညှော်နှဲကြဆင်းဖို့အလားအလာရှိနေသလားဆိုတာအခုတစ်ပတ်လေ့လာသုံးသက်ကြည့်ကြအောင်ပါငယ်မရိမှုများလာတာနဲ့ပတ်သက်ပြီးပြည်ထရေးစာတမ်းမှာစင်ကြီးတစ်ခုပေးထားပါဗျ။အဲ့ဒါကတော့ရာသတ္တကြီးပုံမှန်385ပြင်စမအချက်ကိုပြင်ဆင်လိုက်လို့ဆိုပါတယ်။ငကိုဥပဒေမှာမိန်းကလေးကခွင့်ပြုသည်ဖြစ်စေခွင့်မပြုသည်ဖြစ်စေအသက်16နှစ်အောက်အရွယ်ဖြစ်ပါကမရိမှုမြောက်ကြောင်းပြဋ္ဌာန်းထားရာကနေအသက်16နှစ်အောက်အရွယ်မိန်းကလေးဆိုပြီး2016ခုနှစ်ဇန်နဝါရီလမှာပြင်ဆင်လိုက်တဲ့အချက်ကိုထောက်ပြပါဗျ။အဲ့ဒီထောက်ပြချက်မှားပါတယ်။အကြောင်းကတော့ပြည်ထရေးစင်ရင်မှာဖော်ပြထားတဲ့2016ခုနှစ်အတွင်းတက်ငယ်မနိုင်မှုအခြေအတွက်ရော2019အတွင်းအခြေအတွက်ပါအဲ့ဒီဥပဒေပြဋ္ဌာန်းပြီးကိန်းဂဏန်းအချက်လက်တွေဖြစ်နေလို့ပါပဲအတိပယ်ကတော့ဥပဒေသဘောအရဘာမှခြားနားမှုမရှိအတူတူပဲဆိုတာပါစင်ရင်အရ2016ခုနှစ်မှာတက်ငယ်မနိုင်မှု682မှုဖြစ်ပွားနေရာကနေ2019ခုနှစ်မှာကြတော့698မှုဖြစ်လာပြီး73ခန်းနှုန်းကျော်ကျော်မြင့်တက်လာတာတက်သေးပါပဲ။ကိန်းဂဏန်းရဲ့အချက်လက်တွေအားလုံးကိုခြုံငုံသုံးသပ်ကြည့်လိုက်ရင်နိုင်ငံရေးသမားတွေပြည်သူတွေဝေဖန်ထောက်ပြနေတဲ့ကြားကမြန်မာနိုင်ငံမှာတစ်နှစ်ထက်တစ်နှစ်မရိမှုအခြေအတွက်ပိုပြီးများလာသလိုအရွယ်မြောက်သေးတဲ့ကလေးငယ်မရိမှုကျစ်ခံမှုလည်းပိုပြီးမြင့်တက်လာနေတယ်လို့ပါပဲ။ဒီအတွက်ပြဿနာတွေဘာကြောင့်ဖြစ်ပွားနေရတယ်ဘလူကာကွယ်တားဆီးနိုင်မယ်ဘသူတွေပါဝင်ဆောင်ရွက်မယ်ဆိုတာစနစ်တကျလေ့လာဆန်းစစ်အကောင့်တွေဖော်ဖို့လိုပါတယ်ပြည်ထရေးဝန်ကြီးဌာနရဲ့သုံးသပ်ချက်ထဲမှာတော့တက်ငယ်မရိမှုကျွလွန်ရတာနဲ့ပတ်သက်ပြီးထူးခြားတဲ့ခံစားချက်ရှိမရှိခံစားလို့အကျဉ်းမူစိတ်ကြွစေသုံးစွဲလို့ကလေးငယ်တွေပင်ကိုအားနေတာကိုအခွင့်ကောင်းယူလို့ရလို့လိန်နဲ့ပတ်သက်တဲ့ဓာတ်ပုံနဲ့ရုပ်ရှင်တွေကြည့်မိလို့လူမှုပတ်ဝန်းကျင်နဲ့တရားဥပဒေဘုဒ္ဓတာအသိမြင်နေပါလို့ဆိုပြီးသုံးသပ်ထားပါတယ်အသက်16နှစ်အထက်မိန်းကလေးတွေမရင်းကျင့်ခံရတာနဲ့ပတ်သက်ပြီး
မင်းကလေးတွေကိုယ်တိုင်အရက်သေးစားတောက်စားတဲ့အချက်ကိုထိတ်ဆုံးမှဖော်ပြထားပါတယ်ကျန်တာတွေကတော့ကာမရာကစိတ်ကြွားစေတွေအလွယ်တကူဝယ်လို့ရနေတာညဉ့်ညံတက်ပုံနဲ့ဗီဒီယိုတွေကိုအလွယ်တကူကြည့်လာနိုင်တာမိခင်နဲ့ဖခင်အတူနေတာကိုတွေ့ပြီးအတူခိုးတာလင်ပါမရပါတာသမီးတွေကိုအုတ်ထဲမှုညံပြင်းတာစားတဲ့အချက်တွေဖော်ပြထားပါတယ်ပုံမှန်လင်းလင်းဝေဖန်ရရင် ပြည်ရဲ့အဲ့ဒီထုတ်ပြန်ချက်ပါအချက်လက်တွေဟာဖန်ဆင်းရမိတဲ့တရားခံတွေကိုသေချာမေးစနစ်ကျသူ့တည်နာလုတ်ပြီးထုတ်ပြန်တဲ့အချက်တွေဟုတ်ပုံမရပါဘူးအမှုကျူးလွန်တဲ့မတိန်သမားတွေကနေသူတို့ဘာကြောင့်ကျူးလွန်ရတယ်ဆိုတာသူတို့အပြစ်မရှိသေးအောင်ထွက်ဆိုထားတဲ့တစ်ဖက်သက်ထွက်ဆိုချက်လောက်ပဲဖြစ်နိုင်တာမို့မတိန်မှုတားစီကာကွယ်ရေးအရေးယူရေးကိစ္စတွေမှာတိတ်ပြီးအတုံးဝင်မှာတော့မဟုတ
Damada, Maremuri, Tenge Maremuri, Jo Nelao, Judian Gaguera, Pinya Pira, Sarari, Lula Nimatipare, Pide, Unta Chetema, Manat Cugaro, Di Patanago, Yet a poet Kudene, Gagu, Dasilu, Miana, Musure, Chepa, Raja, a Japa Poisirene, Pubombi, Pumuline, Dudina Lobo Lubare, the Tonsacon Cone Adre, Maremu, Tong Liajo, Picera Mu. အဲ့ဒီအမှုတွေအားလုံးပြန်ပြီးစမ်းစစ်မယ်ဆိုရင်တော့ရနိုင်ပါတယ်ဒီခါတိကျတဲ့အဖြေထွက်လာမှာပါအဲ့ဒီအဖြေပေါ်မူတည်ပြီးသူ့အဖွဲ့အစည်းအတွင်းဘယ်လိုပညာပေးမှုတွေလုပ်ရမယ်ဒီထဲမှာဘသူတွေဘယ်လိုပူးပေါင်းဆောင်ရွက်မယ်လက်ရှိပြည်သူတချို့တောင်းဆိုနေတဲ့တငယ်မရင်းလူသက်မရင်းတွေကိုသေးတမ်းအထိပေးဖို့သင့်မသင့်စတာတွေသိလာမှာဖြစ်ပါတယ်အရေးကြီးတာကမြန်မာနိုင်ငံမှာမရင်းမှုရောတငယ
ဒီကိစ္စကိုတော့ဒီပြန်ပို့မဲ့ဒုက္ခတဲ့အရေးအတွက်ကိုတော့နေရာဒီကြောင်ပိတ်ရတွေမှာလူကြီးလူငယ်မြွေတင်ကြပေးနေကြတော့လွတ်တော်ရဲရောက်နေသူတွေနိုင်ငံရေးသမားတွေနဲ့လူမှုအဖွဲ့အစည်းကလူတွေကိုယ်တိုင်လေးလေးနက်နက်နားလည်လာမှဖြည့်ရှင်းနိုင်မှဖြစ်ပါကြောင်းပါ ပြမဆောင်းမရှင်ဦးမျိုးလွင်ရဲ့လူမှုစီးပွားကျင်းပမြင်ဆိုတဲ့အစီအစဉ်ကိုတော်ရချင်နေနားဆင်ကြရတာပါခင်ဗျာဟုတ်ကဲ့ပါရှင်အခုတော့စီးရဲဆိုတာဝန်ယူထုတ်လုပ်တဲ့ကရင်နီတိုင်းရင်းသားဘာသာအစီအစဉ်ကိုလည်းနားဆင်မအောင်ရှင် ပြန်ပြန်ဖန်စီဒီကလပ်တာတကယ်ကြောက်တဲ့တရားဘီလေဘရီဒေပကရလင်ငေါ်တလဘီအက်ကွေးနော်ဟောဘဒဆူပက်တရားတွေဟင်မှာအခုဖရန်နမ်ဘူးမစီပါဒီကလော့တွေဟင်မှာချူဖက်ချပတ်တူကရလီကေကူချီဖော်ချီခွန်ကြီးကတဲ့တရီနော်ဟောခီပြိုဂျိုနီဟောတရားကိုဟင်းဒီတရီကနာနီကရီကနမှာမြတ်ချီဘဒီစင်းကြီးကရတီတပရဘီတီတော်ဘီမနာကလချဲဒပရစ်တိုဘီမရီကေနာရီကနာအနာနီရီချီလီဆွာကူအဘေကနာကိမတဲဒူတာဒူချာငင်းနဖြစ်
ဟော့ပြေကခေတွနိခေဟော့ရောရေလောကန်နိပေတုထေမအစတီစီတီအနာဂျီအဗတ်စမက်ကုံနီယေဘီဖေဖော်ဝါရီလညာဆက်အခေညာထေတာစနီနာကိမုဇစ်ပရိုပြကျေရောဟေဆုစင်ငေလာလီနိပေနာတေမညာပုထွချေနိစတီခင်ဟော့ပြေတီဖိုအခုညောဘေတာဦးနီနာရေဖြစ်မေနိ ที่เฮสลีเงียตัวเทมันยากเกินเหรอมาบีพริกเนี่ยสุกเกินนะแกลิกเกย์เนี่ยเกินเหรอเปล่ารอเบอแกนิกเกย์บีแกลิกเกย์กูเย่เนี่ยก็ห่อมันน่ารอเชื่อหน้าเงียรินาสุเชปะเรียบชิมเมทิอาทับลุนิที่เฮสลีตัวเทมันบีที่เกย์ที่ลามือเย็นเหรอสิบรูปยาเจจุยรานิห่อตัวเทมันสิงเงียดู เมื่อที่เบลีซินิกยาตีดเปรบีตรีดอวิเมอีเชตไมเลอร์เดอสกูอุนิกเลกเชนบีฟอร์ริเลอเตชั่นสวาเคนเปรคลีบีเนมาอุปนาตรีดอวิเมนาและเจอเดอปชิตอริเกทิวมีนิบีเลซินิเตมุมิมุมยาเคลเนเมื่อที่เบนิดูยานาอิซินิกยาตีดเปรเนอุนเปรเตเรียนมาดอซันดอกุพูดเปรจะปานิเวทิวเมื่อที่นิดูเปรพุนเนรอนิเตงิลนิดูดอสกูเปรเปรุคุนเปร ดอซันดอสกูเปเปอร์รูคูเนนิเตงยิเลเปรฮาโปดือเดคลีปอวีโอบีเฟฟอรีแลจินโยเตอาเคเนเปรอิซินิกยาตีรออคริเดโอกาเดฮีปะทุจิเมเตเดอาคูเดฮีเพจินิดือเตรีดอวีเมตะซุฮีดูทิวเตรีทุจิปูดเนเปร
ပကံဘေနတရီမောပိနတင်ကြီးနတ်တော်တေရောအရိခေတကလဲနပရောဘီတီဒော်ဗီမမိုင်လောဒော်ကမနာဝဲနီပရနကလင်ငါနီခေလူချူအမေပရမောတီချက်ကမေဒူဘီဖေဖော်ဝါရီလဲညတဲတဲရခုညာဆက်ခဲနပရချာချာဘီအမေဒော်တူဆောင်ပိုင်တိုနအဝေဖုန်လာပိဘေနတ်ချေပါဦးဒဟီတိုပရောဘူနီခလေတီဟေဆိုနီဒူပုနပရ ဖုန်နရောပတိယီမှာအမပရဒတူဆန်နပရလူရင်းဒီလျာဖုန်နထောင်းဆက်ရှင်မှာဇင်းနီမြုံနယ်မှုကိုဖိတ်ခေါ်မယ်ဟိုတယ်နဲ့ခီးတွားလာရေခဏကိုဆောင်းပေးဆောင်ရမယ်တမိဒါတကယ်လုံးမှာပါဒါပေမဲ့ဘလောက်ထိပေါ့မြောက်အောင်မြင်မလဲဆိုတော့ကတော့အချိန်ယူရလိမ့်မယ်တမိဇင်းနီမြုံနယ်မှုဖိတ်ခေါ်မယ်ဆိုတော့လေအဲ့ဒီဇင်းနီမြုံနယ်မှုဝင်လာအောင်လုပ်ဖို့အတွက်ကတမိတို့ရဲ့မီဒီယာအားလဲလို့လေ
ดาจําลูกที่คุณละชิมาแล้วใหญ่ชั้นนี่ล่ะဖြစ်တဲ့အတွက်ကြောင့်ရှင်นี่မြုံနံမှုတွေဖိတ်ခေါ်ပြီးမှာစိုက်ပြုံမွေးမြူရေးစမှုစုံလောက်ယုံတွေဖြစ်ပေါ်လာဖို့အတွက်ဆောင်ပေးဆောင်ရမယ်ခွန်ညရဲ့ကင်ကလေဒုထထထအငင်းညဖြစ်မိထန်နိပေဖို့ဟောစိပရိဟိနာတေဇုလေဥလာတေမေရှိတိဟောညညထီဦးနိတူ လေကျိုးလေဥလာတေမေညဘီကင်ကအကူရေမေတာတူနိကဘောလခဲမေဆဲဖာဇာဝီမွေစစ်ခီရေအဖရေဦးဒါကီကလော့စစ်ခီရေဟောင်လေတျနိအငင်းညဘလိုနိဟောအခွာမနာရောဘီပရစ်စစ်တိုဝီမွေနာရွာတိဝီမွေရေညတျောခုညမေတာတူနိပါတူအာပြင်းနေဖွင့်ပြေးလောက်ဆောင်နေမှာခက်ခဲတယ်အနေချင်းတော့ရှိတာပေါ့ဒီငိမ့်ချင်းရေးအပြည့်ဝမရသေးဘူးလေ ဒါကြောင့်မလဲသူတို့ဒီလိုပဲခန်းစားနေရတယ်။ဒါကြောင့်မလဲသူတို့ဂျီတူတွေအားလုံးကငိမ့်ချင်းလိုချင်နေတာပေါ့။ကေမရီဒူတျာထူတျာအငင်းညောဘီအန်အန်ဒီစေပိုပြကျထုခဲရေဘာမိုနိပေဟောဂေကူတေပလိုထူစအခါလေးဟောအထွတ်တို့ပြင်မိထင်နိပေပို့ဟောကေမရီစေပိုပြကျဇုန်ညောဟောအိုတျာတိုပါရေဘာမိုတျာနိပေပို့ပလူပလိုဇိုပါရောရင်းညောမှာကေမရီဒူတျာထူတျာအငင်းအလိုဒူလတဲရှိတိခင်ညောပြေဖရက်ချန်ခုဒူဟေနိဒူ ဒါပေမဲ့အစုံဖျားလေးတွေမှာ NGO တွေကသူတို့ကန့်တတ်နေပြီဖြစ်တယ်ဒီကျမ်းမာရေးပြည်စစမှုတွေလုပ်ချင်တာတော့မှခွင့်မပြုဘူးဆိုမှ ဒီကံဒီကံပီနေနဲ့ဒါတို့ရဲ့ပိုင်းနဲ့နေပြီဖြစ်တယ်မလာရဘူးတို့ခွင့်ပြုချက်မရဘဲမတွားရဘူးဒီလိုမျိုးတာတွားနေမှာဆိုရင်အများပြည်သူရဲ့ခွင့်ပြုရေးခံကနာအောင်မြင်တင်တယ်လို့မအောင်မြင်တာပေါ့ကေမကအခုခန့်လေးတခေခင်ညအဖရဖြစ်မိနေတဲ့ဒုတိယထုတ်ထရတဲ့မေအပလော့အမှုစစ်တခေရေးဖြစ်မိနေပင်းညကြရလီဖရလူမြေတဲ့ဒုတိယထုတ်ထရပါတီ ပဒရီရဲ့တကယ်တော့ပြီးနော်ရောချုံမှာဘယ်ကလာမတူဘူးနာတရားချိုတရီဖွေပါကေနီတိုင်းသားဘာသာအစီအစဉ်ထုတ်လွှင့်ပေးကြတာပါခင်ဗျာတော်ရရှင်များခင်ဗျာကျွန်တော်တို့ RFA ကနေပြီးတော့ကြာသာပရိနေတိုင်းထုတ်လွှင့်နေတဲ့တော်ရရှင်ပေးစာကဏ္ဍကိုစာရေးသားပေးဖို့မယ်ဆိုရင် ရန်ကုန်RFA ယုံကိုဆက်သွယ်မယ်ဆိုရင်တော့9695965649ဆိုတဲ့တယ်လီဖုန်းကိုဆက်သွယ်နိုင်ပါတယ်ခင်ဗျာဒီကနေ့ညစီစဉ်တာဝန်ရဲ့အဒီတာကဥက္ကမောင်ရင်းဖြစ်ပြီးတော့အသက်ဖန်းအင်ဂျင်နီယာကဒန်နစ်ပါရှင်ဒီကနေ့ညပိုင်းအစီအစဉ်တွေကတော့ဥသစင်ဥတျောင်းခိုင်ကိုနရင်ကျော်နဲ့အတူကျွန်မမတ်သိန်းတီတီတို့တာဝန်ယူပူးတွဲတင်ဆက်ခဲ့တာပါရှင်အင်္ဂါနေ့ည RFA အစီအစဉ်တွေလည်းဒီမှာရန်နာခွင့်ပြုပါတော့ရရှင်တွေမင်္ဂလာရှိပြီ You have been listening to Radio Free Asia.